တရားဒေသနာတော်ယနေ့ဟောနာကြည်ညိုကြမှာကသွေးနဲ့ရေတဲ့သာသနာပါတယ်လေသွေးနဲ့ရေတဲ့သာသနာဒုတိယဒေသနာဟောကြမိဖြစ်၍တရားတော်ပိုင်ရှင်မရတခင်ဤသာသနာတော်အုံမြင့်ချခဲ့ဖို့ဆိုတဲ့ဂါထာဖြင့်ဘုန်းကြီးတို့ကကမ္မပလင်ဖွင့်မှာမယ်။ သောတာဂရေဇရာတိကာရူရိကရံအတာတိဘူမိံပရာဇီယသမန္တမတာတိကာနံမေရုပမာနမရိကိသံပါမောလီပီလာခေတရကတိကတရနယနံအတာတိသောတောငါတို့ကိုယ်ွယ်နေကြဖြစ်တဲ့ဂေါတမမြတ်စွာလောင်းလျာသည် သာဂရေသမုဒ္ဒရာလေးစဉ်အတွင်၌ဒရာဒီကံရေမောင်ရေပေါတို့ထဲကဲလွန်ပူမောက်တိလေးဖြစ်သောရူရီရံဗရမယာယောင်သွေးနိဆွေထိန်လျာသွေးတော်မြတ်ဆိုတဲ့လူဒါနာကိုအတာတိသဗ္ဗညုညာယဖို့ရာဟုစိတ်တန်ရှေပြေတရာရှေ၍လူပြေတော်မူခဲ့လေပြီ ဘူမိန်နတ်သိလေးတောင်သူပေါင်းတဲ့ချပရဗျာခေါ်မိအိမေကြီးကိုပရာဇီယာရှင်စေရှုံးစေနှုတ်မဆေ၍သမန္တန္တနန္ဒကိုပြကတိအတ္တလေးဖြင့်သိမ်ဝေညာထွားကိုရောဤအသားတော်ဆိုတဲ့အလူဒါနာကိုအတ္တအတိတိသာသနာဖြစ်ပေါ်ဝယ်ရေး မနေကြည့်ပြုပေးလိုတော်မူခဲ့ပါပေ။မေရုပမာနမရိကိသ္စရှင်းလောင်းလေးရောင်ယုဒနာနှပြန်ဆောင်သည့်မြင်းမတော်ထက်လည်းပဲကဲလွန်ပုံမောက်သည်လေးဖြစ်သောသာမောလိလေတာယရနာခွန်နှပါရှိချက်ထားတဲ့ဗရမျာအုတ်ဆောင်သောမကိုင်းနှင့်တကွ သမိုက်တွင်ညာသီတလို့ဆိုတဲ့အုတ်ခေါင်းတော်အလူဒါနာကိုအတ္တအတိသဗ္ဗညုညာယဖို့ရာဟုစိတ်တန်ရှေပြေတရာရှိပြီလူပြေတော်မူခဲ့လေပြီ။ခေရေချင်းမတင်းမြတ်တင်သည်လွင်အာကာသကောင်းငင်ဝ၌သာရကတိကတရနခတာယာကျဲတကတို့ထဲကဲလွန်ပုံမောက်သည်လေးဖြစ်သော နယနာမဝူရယံဘရုံတောင်းလို့ညိုမောင်ရှက်ပြုံးအမဆုံးသည့်မျက်လုံးတော်လူဒါနာကိုအတ္တအတိတိသာသနာဖြစ်ပေါ်ဘူးအယေမနေကြည်ပြုပေးလိုတော်မူခဲ့ပါပေ။တမ္မကဝန္တာဒုက္ကသောကိုယ်တော်အတွက်ပမမထအမြတ်တော်လူနာပြမ္မာတတဝါတို့အတွက် သွေးတော်နာနာမာရောနာနာဥကောင်းတော်နာနာမျက်လုံးတော်အနာနာအုံမြင့်ချခဲ့တော်မူသည့်ဘုံတော်၆ပါးသခင်တို့ဘုရားရှင်ကိုမယံတဆန်းအကျေမြောင်ဟိမန္တဝိပဿနာဓမ္မသဘင်ရှင်ယင်ကျင့်ပါပူဇော်ကြသည့်ဟောသူနာသူသူတို့မြို့တို့သည်ဝန်ဒေဝန္တာမရှင်းကုန်တော်အောင်မြင့်မြော်၍ ပေါ်တော်မြတ်တော်လက်အောင်မူကားရှ िख ိုးကြောကြပါကုန်သည်မြတ်စွာဘုရား။အဲဒီလိုသွေးနဲ့ရေးတဲ့သာသနာတရားတော်ဤအုံမြင့်အခြေကမြတ်ဗုဒ္ဓဤ ဆွမ်းဆောင်ရက်အလီလီတွေကိုအာယုယူကြည်ညိုရှိခိုးပြီးနောက်ဤရှင်ကိုဤပလင်းနဲ့သာသနာမြတ်တခွင်တွင်သာသနာပြုခွင့်ရအောင်ကုလလွယ်ချက်နှပ်ဘွားဝါလနလုံးပခုံးလနဲ့သေးပါပါတော်ကကြီးနှင့်လူဖြစ်အောင်ကြွေးမွေးလာခဲ့ရလို့ဤရှင်နှစ်နှစ်သားရွယ်ကဘဝတစ်ပါးပြောင်းသွားွယ်လွန်သည့်အနန္တကျေးဇူးရှင်မြတ်မိခင်တော်တော်မေ သာထွေးဆုံးတဲ့ဆုံးတော်ပါပါဝါချင်းများဝတ်တဲ့ငါနဲ့ရှင်ရဟန်းပြုနေတဲ့ရဲ့လို့ရွှေပုံဝင်ဓမ္မသဘင်ပါဝင်လောက်ချသူတော်ခြင်းများဖူးမြော်ခွင့်ရသလိုအာယဝံပြောဖူးမြော်ခွင့်ရမသွားရရှာတဲ့မိခင်ကြီး
อนิเนสยโยกาลัปริยติธรรมด้วยเวชังโลอนิเนสยโยกาลัปริปัตติจินตกาโนเวชังกฉิงกยิงกยามุยะไคญามะมะจังอีทองสุวาตัยนาด้วยกุมาตติปะตะเตยาหอจะเปลุเนระเยโลชวยพงเวตัมมะตะเวมาเวลุชะตระเจญะกุญยุควินยะจะตะโล อายาวันเปียวคงอยู่ขึ้นยะมะตวายะชาเดมิเกญีอาถุยจงไงจงตะบาฮอจาญญ์ปะติปะทานเตยธรรมหุบิโกชวยปงเวนะมะตะเวมังเวลุจัตตระเจญญะจานาขึ้นยะตะลุสักกามายีมิเนไปนายีไบญะจานาอาทุชุมะขึ้นยะมะตวายะชาเดมิเกญีตะตองา 34วาอตวินตามิเจตบายตาตนาถวินโนอนิลุตังกติ22กุโตมิงคลาดอทุกโกชวยบงเวนธรรมะตะเวปาเวนลุชาตระเจญญะปาทุขอขึ้นยะตะลุอายาวันเปียวปาทุขอขึ้นยะมะทวายะชาเดมิเกญีโหมิเกญีปัจจิติมาภาวะอิเสญญะวะตังงะนะสินหาปิรโมโล တတ္တခဏဇေဝါတော်၃၀အယအဝနထံသံလုံး၄ပြိဖခင်ကြီးဥဒ္ဓမိကဓောမိပါဏပြတို့သည်ရွှေဖုံးခွင့်ဓမ္မသဘင်ပါဝင်လောက်ချသူတော်ခြင်းများတို့နဲ့အတူဖြစ်လေယာဘုံမဝရှိကလာရောက်၍တရားဓမ္မ၌၌မှာခြေချောင်းဖြင့်ပလင်ဝေကနဲ့ဥကယေရှုသာစိတ်မြော်၍တရားနာဖိတ်ခေါ်မိ มาตาปิตรอพุทธัตตะเดติธรรมธรรมเดตนาสาตาธานากังตวานาตุนันตุอิจามันตะมามาตาปิตรอมีบาเยซูเมมโหอีซูกาเมรอไตปอยเว โนไตดะเลยเนยมะเมตวินขွေเลเนยวยมะยามรณะไตเมมันเพอนาคอติตายอกลุยวาปิถะไลปะตวะเดตาละเมจ้อขะมีรอเมรอดุติอีรามานะปังธรรมะสิจิยะช่อติโกพันติปุญเญนัตตะสินติ ပလင်ပွေနာယံကုန်တိုက်ရွှေဖုံးဝင်တေရောမြတ်တရားဓမ္မယုံသမ္မာခမ္မသောအတွင်စီလောသာတာဌာနာကမ္မတကဓမ္မတာယောက်ရှင်လျာယသန္တရဘဝဘုံဌာနာရှိကာအာကနဝနာမောင်တဝါစေရနာထာ၍ကျွင်အားဝံပြောဖိတ်ခေါ်လေသာ นายัญจายาคณะต้นเนสอเลมจลายักมาอยู่พุทธาตาภาวะศีลญาณวะตังอภิญเตลวาเฉยงมลิบงเวญาหงกอมยุเตจุเสตังกายังอีเทวีตังศีลเมกุตาตะโบทาอยู่โหจาลอมุอะมาเวโด ธรรมเทศนาทุกขนาปิฏกะขุฏฐกะนิเกสาตกะมาลีอัตถกถา950ฎัตโตอวินอปาสุราธรรมปาละฎัตโตตุยเนยีเตตานนาตยะเทศนาโตโหตุนันตุจีตาชวยญายะวะเมยตาโรธรรมังกองยุยอกอัง วันเมวันนาอภิณดีอาตุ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 อีกะโตภามินัตตะไผกอตังจายะเตตยานาตติอาตุอมิตุอภิโตหาแลเว ตามนี้เจตญาณโดมิหาอปอมาเจสุโดอนันตไนฉะมะยะอองชิมาเวสิกะตะเวสิเนตะเวโลปัญลีตริยะโพโลบะเด
မှန်ရဲ့လားမှန်ပါဗျာအေးဒါကြောင့်ကြည်ဇူးဟုံကြည်မြင်လိုက်ဒီနှစ်ဖပြမာတဲ့လူရှင်ချက်ကနေပြီးတော့ပြမာဖွဲ့ခံလိုက်တာဟာမိဘနှမဘယ်သူနဲ့ဘယ်သူမှန်ပါဗျာအမေနဲ့အဖေတဲ့ဒါကြောင့်ဘုန်းကြီးတို့များသာဘုရားကိုရောမြတ်ကြီးဖြစ်လေမိဝရယေရှုမြတ်ရဲ့အတွက်တရားမိဂလာဝေကိုမြန်ကျော်မှာပထမဥစ္စဝါဆိုတော်မူပြီးတော့ပရာဇီကိုရောက်နေတဲ့အချိန်ကကာလ6နှစ်တာ9နှစ်ခွဲခွာခဲ့ရတဲ့တာจิตဘုရားအဖူးမြော်လို့တဲ့ဖြစ်ခမဲတော်သုတော်ရဏကဘာဆိုင်တရားခေါင်းဆောင်တရားနောက်လိုက်တထောင်လို့ဖြင့်အချိန်ကြီးအမပေါင်း1000လို့ဆယ်လို့ပါလေဘုရားပြင့်တယ်ပေါ့နော်အဲဒီကမ္မတို့များသွားမရလားလူလာရင်ပါခင်ကြီးချင်ရင်ပြိတုကဖြစ်သည်အလျောင်းကြီးသွားရာဇယောကကမိလောနေပြီတော့သူစက္ကမိုင်းအတွင်ဘိညာတကုသံဟိနှိုး၍မြေရှုံးမပြန်ကြွနိုင်ပါရဲ့ဒါပေမဲ့လို့နောက်ခဲ့လူသားတို့လူများတို့မိဘကျေစုသိကြပါစေလို့နလတိုင်းတိုင်းတနေ့လည်းဒီဥဒနာကြရှစ်မိုင်နှုတ်တနေ့လည်းဒီဥဒနာကြရှစ်မိုင်နှုတ်ဖြင့်ခြင်းကလမြပြင်ကြခြင်းလင်လန်းကြွတော်မူကားခြေရူတော်ရှင်ဖြစ်တဲ့ခမဲတော်သောရောရဏမဟာရာဇာအတနေ့လည်းနဲ့သောတာပန်မသည်တဂရကနာကအရှင်းတိုင်အောင်တရားနဲ့ခြေရူဆက်ပါတယ်တို့မြတ်သာဘုရားခမဲတော်သောရောရဏအဘာနဲ့ခြေရူဆက်တယ်ညာနေပါဘုရားနောက်တခုခေါဝါမြောက်ရောက်ဒီကာလကိုယ်လာလွယ်ဆက်လာဖွားပြီးတော့ခုနှစ်ရက်သားလေးနဲ့ပြစ်ခါခဲ့ရှာတဲ့မေတော်အဲ့ဒီမေတော်ရှိရတော့လည်းပဲမြေချုံမပြန်လာဖြင့်လွယ်လွယ်လေးနဲ့ကြွနိုင်ပါရဲ့ဒါပေမဲ့လို့အဲ့ဒီတော့တိတ်တိတ်ပုံအမိကျေးဇူးမဆပ်ဘူးလူနာမြမသတ္တဝါအလုံးဆက်ကြဝလာတောင်းထိုက်ပေါင်းလိုက်တဲ့မြေအပြင်လို့လူရည်နာတိပြမတွေအကုန်လုံးမြင်လာအောင်ရလို့တိတ်တိတွင်နဲ့တကူပြတဲ့ပွဲအရင်မှရှိနေမိတော်ညာဘက်မျက်လုံးကမိအလျံဘက်ဘက်မျက်လုံးကဤအလျံတို့အတူပင်လဲအမြများလာလာမိလျာရေလျာမျက်တိတော်နာတော်ပကုံးတော်လည်းယုံတော်အဲ့ဒါကြီးကနေပြီးတော့တိုက်တိုင်ဝန်းရွှွှွှွများများပြတော်မူပြီးမှဟောတော်လိနန်းနန်းတို့ကြွတော်မူပါရဲ့ပေါင်းကိုချက်ဝါတွင်သုံးလအဘိဓမ္မာဒေသနာဓမ္မပြေမေတော်ဖြစ်ခဲ့ဘုဒ္ဓတန်ဒုတိတာနာသာအသောတာပန်အစစ်တိုင်အောင်တရားနဲ့ကျေးဇူးဆက်တော်မူတယ်။ဘာနဲ့ကျေးဇူးဆက်အနုဓမ္မသာရီဘုရားကိုအတူလိုက်ပြီးတော့ကျင့်ခဲ့တဲ့ဘူရီပင်ညောမဟာပင်ညောတိတ်ကပင်ညောအာပင်ညောသဝနာပင်ညောကမိရပင်ညောလောကီပညာဒီဂရီ16လောက်ရခဲ့တဲ့လက်ရာတော်ယံရှင်သာရိပုတ္တရာဘသူပါလဲရှင်သာရိပုတ္တရာအဲဒီရှင်သာရိပုတ္တရာဆိုတော်မြတ်ဟာလည်းပဲသာတော်သမီးတော်ခုနဘောတို့ရွှင်ပြပြသင်္ကန်းနဲ့မြတ်ယဟန်နဲ့ကျင့်လို့အရှင်မြတ်ယဟန်နာဒီယဟန်နာမထေရီခြေသာတွေဖြစ်ကြပေမဲ့မေတော်ရိခမြာမိစ္ဆာဒိဋ္ဌိအယူမှာဘက်တော်ဝဲလဲလဲရှိသေးတယ်အဲ့ရကိုရောဒီဘိညာဉ်လည်းကိုတိုင်လို့၍ဇက္ကမအတွင်မိခင်ရဲ့ရှိရာကွာပြီးတော့ကျေးဇူးဆန့်နိုင်ပါရဲ့ဒါပေမဲ့လွန်နှောင်းခင်လူသားတို့လူများတို့မိဘကျေးဇူးကြီးမားကြောင့်သိစေလိုသဖြင့်တနေ့လင်းရှင်းမင်းရတယူဇနာနှုတ်တနေ့လင်းရှင်းမင်းရတယူဇနာနှုတ်သင်္ကလမြေပြင်ညံ့ချင်းလင်းလန်းကြွတော်မူကကိုယ်ဆရာသောတမိခင်ကြီးအတော်တာဘာအစင်ရအောင်တရားနဲ့ကျေးဇူးဆက်ပါတယ်။ဘာနဲ့ကျေးဇူးဆက်ဒါကြောင့်နမတကောယမိခဝေသံသာရောနမတဗုဒ္ဓဘုဘော။ဟောဒီပရိသတ်နဲ့ဘုန်းကြီးတို့တထွေဟလည်းကတဥနတဥကျေးဇူးရှိကြတဲ့မိဘမြန်လာတော်ဆက်ခဲ့တဲ့ပုဂ္ဂိုလ်တွေမှတ်ရလား။မှန်ပါဗျာ။ဟောဒီကဘာမြေကြီးကိုရေးနဲ့နှူအောင်လုပ်ပြီးတော့ရေးစေကလေးလောက်ရေးစေကလေးလောက်နန်းသိလေးလောက်ယူဇနာသူစိတ်တကဘာမြေကြီးကိုရေးနဲ့ပြောစီစေလေးလောက်လုံးပုံတာဟောဒီပရိသတ်ဓမ္မဘုန်းကြီးနဲ့တဦးချက်တဦးချင်းချင်းချင်းအများလားအဖေတဲ့ဦးကြီးဦးလေးပါရေးပါတွေ့ရင်ရေးလေတွေ့ရင်တွေ့လေအကွာမန္တမကြီးငယ်ဖယ်ထားလိုက်အမေတဦးရဲ့တော်ဆက်ခဲ့တဲ့ပုဂ္ဂိုလ်ကိုလိုက်လံဝင်ခမယ်ဆိုရင်
นะไลเลตองอยู่ดันอาทุษิเมจีกงเนาะกงยาอิอเมตอดะลุมะกงไหยาหอกบ่ล่ะนะเบยครับบาลองกะระเมอเปญศีเดเปนเนเยตั่วลุยายาล่ะเอริมะยะไนเนี่ยญาญาตาตะเปนเนโกคอกจาเมเจชันลีหลอกควายจันไส้จาเล็ดตะเตนหลอกโซมิรอจับจับองค์ดา ยะกุเนงาอเมโซราอุยิวเลบาจีบาลุยีจีเลด้วยยีด้วยเลยกูอะมานะมะญิงเกตอสักแค่เดปกโกรีเฟท้าไลโอ้อเฟตอเดปกโกรีโกอีลูกาอีบาวะอเฟโหตุกาโหบาวะอเฟอะโหตุกาโหบาวะอเฟโลไลลันเวงะมะจวยงะบาลอกะตะเมอะเปญติเปนด้วยกงโกกงยาอีอเฟตอแกพุทธะลุมะกงไงยา ဟုတ်ပါဘူးအားပါဘုရားအဲ့ဒါတော့များပြတဲ့အတွက်ဒါကြောင့်ဘုန်းကြီးတို့ကတရားနဲ့ဂျေဇုစတယ်လို့အာယုံယူကြပါနဲ့ဂျေဇုစတယ်ဘုရားနဲ့ဂျေဇုစတယ်ပါဗျာဒါပေမဲ့စမ်းမဲ့တရားကပါတယ်လေမှန်တရားပါဘူးသူ၏နဲ့ရေးတဲ့သာသနာပါတရားဝေနေအေးဒီသာသနာတော်ကြီးကိုတို့များသားဗျာကိုရောများကြီးလွယ်လွယ်ကူကူနဲ့ ပန်းခင်းတော်လမ်းကိုရှောင်းလန်းရယူလာခဲ့ပြီးမဟုတ်ဘူးခဲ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 ပင်ပန်းပန်းဝန်ဝန်နဲ့နဲ့ဆူဆူရွာရွာခြေခြေရဲရဲတပိတပန်းခံပြီးတော့မှရယူခဲ့ရတဲ့သာသနာတိဆောက်ခဲ့ရတဲ့သာသနာနော်မှန်ပါဗျာသောသာရိစရတိကာရူရိရာအတာတိသောတုံသာတို့ရဲ့ဂေါတမမြတ်စွာလောင်းလျာသည် ตราริกาเยมงยิบอดุแท้แก่หลวงปู่หมอกตีนี้ဖြစ်တော်ဘုရားရံဗရမယာယောင်သွေးနေဆွေးထိန်လျက်သွေးတော်မြတ်အလူဒါနာကိုအတာအတိဒီသာသနာဖြစ်ပေါ်ဘူးအယေမနေကြည်ပြုပေးလို့တော်မူခဲ့ပေသည်တကား ဘုရားကိုယ်တော်မြတ်သည်တဲ့သူ့လူကိုယ်လို့ပုထုရှင်ဘဝဘယ်လိုဘဝလဲသူ့လူကိုယ်လို့ဘဝပါဘုရားအရှင်မြတ်ဆိုရင်သောတာပန်ဘဝသက္ကလာကဘဝနာဂဘဝယန္တာဘဝမဟုတ်သေးဘူးဘုန်းကြီးတို့တက္ကရာမတော်လို့ပုထုရှင်ဘဝအဲဒီဘဝမှန်ဒီသာသနာတော်ကြီးဖြစ်စေဖို့ဆိုပြီးတော့သမုဒ္ဒရာ၄ချင်းရှိပြည့်မြတ်မှာကတကောတဘဝမှာတဲ့အသွေးဟာပရိသတ်တပိသားပဲရှိပါတယ် အဲ့ဒီတပိသားတပိသားရှိတဲ့အတွေ့တွေဖောက်ဖောက်ထုတ်ပြီးတော့လှူလိုက်တာမပုံမဆွဲရှိရင်ဖြင့်သမုဒ္ဒရာ၄ချင်းရှိရင်များရှုံးလောက်ပါတဲ့ကိုတော့တွေ့လာသတ္တဝါတွေတွေ့လာသတ္တဝါတွေတပါဗျာဒီလသမားတွေပညာဆိုတဲ့သာသနာတော်ကြီးဖြစ်ပေါ်ပြီးတော့တွေ့နေတဲ့အုတ်မြစ်ချခဲ့ရနော်မှန်ပါဗျာဟောဒီကလေးနဲ့သိနေတော့သူရှိတဲ့မြေကြီးအဲ့ဒါမှလူတော်ကိုပိတ်တာတရားချက်မပေါ်ပါဘူး ဘုဘာမလားဘုဘာဟုတ်ခင်ဗျာအဲ့ဒါတော့ရှိတဲ့အသားတွေဘဝတိုင်းဘဝတိုင်းဒီသာသနာဖြစ်ပေါ်ဖို့ထုတ်ထွက်လူလိုက်တာမပေါ့မှဆွဲတာရှိမှန်ဆိုရင်ဟောဒီမြေကြီးရှုံလောက်တတ်တယ်ကိုတော့တွေ့လားသတ္တဝါတွေတွေ့လားသတ္တဝါတွေပါဗျာနောက်တကူမြင့်မွတ်တောင်ယူဇနာဘယ်လောက်ရှိတတ်တဲ့ကျန်တောင်းနဲ့၄တောင်မြင့်မွတ်တောင်ယူဇနာဘယ်လောက်ယူဇနာပါဗျာ အဲဒီရှင်းတောင်းလေးတော်မြင့်ဆောင်နေမြင့်မွတ်တောင်းပြီးတို့ဖတ်ရအလောင်းတော်သူလိုကိုလိုကုသေမဝရဏာခုနမရှင်ဝင်မြတ်ဖန်နီလာဥပ္ပယဗရမယာတွေချေထားတဲ့ချေထားတဲ့ဥကောင်းတော်တွေဒီသာသနာဖြစ်ပေါ်နိုင်မှုဖြတ်ဖြတ်လူလိုက်တာမပုံမဆွဲတာရှိရင်မြင့်မွတ်တောင်းရှုံးလောက်တဲ့ဘယ်သူအတွက်ပါလဲသတ္တဝါတွေနောက်တကူနေရာပြန်လူတော်ကိုတဘာဝမျက်စိပန်နှလုံးရှိတဲ့ ကောင်းငင်မြော်မွေကြည့်လိုက်ပါလေပြည့်ရှင်နဲ့မြူတိန်သူတိန်လေးကင်းတွေပါကကြက်တရားတွေပဲပဲမြတ်ရေတွေ့နိုင်ကြနိုင်ငါ့ပါမလဲရေတဲ့နဲ့ပါဗျာအေးရောင်းသောမြတ်သည်သူလုံးကိုယ်တော်ကုထုတ်ခြင်းဘဝတကူတဘဝနှလုံးသားရှိတဲ့မျက်လုံးနဲ့ထုတ်ထုတ်လှူလိုက်တာမပုံမဆွဲရှိမှဆိုရင်ကောင်းငင်ရှိကြမြာရှုံလောက်ပါတဲ့မှန်ပါဗျာကောင်းငင်ရှိကြမြာ အဲ့ဒါကိုတော့အတွက်လမ်းသတ္တဝါတွေတွေ့လားသတ္တဝါတွေပါဗျာကိုတော့အတွက်သားတွင်တဲ့လောက်ပင်ပန်းမှခံနေကြရမလို့ပါ
အလွယ်တော်ရမြအောင်လေးခုဆိုတဲ့ဆွမြတ်ကိုအမလေးလမ်းပြီးတော့ညံတော်နဲ့ယူနိုင်တယ်မှန်ပါဗျာဒါပေမဲ့လည်းဂိမေဂေနာတိနေနာပုရိသေနာသာမန္တာတိနာသဗ္ဗညုတံပါဘူးနိတဝနာအန္တာရတံဗဒေဝကငါကတော့ဇွမ်းမကပန်းနေရှိလာတဲ့အာသနိယောက်ကြသည်တကုတ်တယောက်ဖြင့်ဥဒ္ဓမတွင်ဖြင့်ဆွမ်းအားတွင်အလကဖြစ်ကုန်မှာပဲ အာဂုရိုင်းဒေသလေးပါတိအောင်ပြုပြီးတော်ဟောဒီသတ္တဝါတွေဒေသလေးပါတိချင်းပဲပုဂ္ဂိုလ်ဗောရိယငါကိုယ်တိုင်းသန္တရာမှာကုမြောက်ပြီးတော့သတ္တဝါတွေကိုလည်းသန္တရာမှာကုမြောက်ခြင်းမတိန်တော့တာရိယမှန်ရလားမှန်ပါဗျာငါကိုယ်တိုင်းကိလေသာမှာလွတ်အောင်လုပ်ပြီးတော့သတ္တဝါတွေလည်းကိလေသာမှာလွတ်မြောက်ခြင်းမဲမဟုတ်တော့မခြင်းရာကျုံ့ဝတ်တာဥဒ္ဒန္တလွတ်ခြင်း လေသင်ရှေကဘာတသိမ့်ပါရမီပြည့်တော်မူခဲ့ရပါတဲ့မှန်ပါဗျာဘယ်လောက်ကြားလဲသိနေပါဗျာတို့ဒကာဒကာမများနာတဲ့မှာလေသင်ရှေကဘာတသိမ့်ရဲ့ဒကာလေးနှလုံးနဲ့မှန်ပါဗျာဒါပေမဲ့လောင်းတော်ချင်းရတဲ့အသိချင်းဆိုတာဖယ်ရှားတသိမ့်ဆိုတာဖယ်ရှားဒကာဘာဆိုတာကိုမျှော်ကြည့်ရအောင်တို့ယနေ့ဘဒကဘာ ပါကပါပါကပါဗျာကာကုတံကောနာကောကတ္တပဘောဓမ္မဖယလေးစုပွင့်ပြီနော်ပါပါဗျာနောက်မေတ္တရာဖယပွင့်အောင်မဲ့အဲ့ဒီဖယဟာစုပွင့်ပြီမှဒီကဘာပြတ်မဲ့ဆိုတော့အဲ့ဒါမှဒကဘာရှိပြီဒီလိုကဘာပါလေးသင်ချင်းနဲ့တသိန်းနဲ့ပါရမီတော်ခရီးရှာလိုက်ရလားတို့ဒကဒကမတွေ ကံကနေမိုးလင်းမောက်ပေးရဟောမှာဘယ်နဲ့လဲနာမမှန်ပါဗျာမရဲပဲကျွဲလဲမရှိဘူးနှုတ်ခမ်းမွေးမနိုင်ပဲပဲဟင်တော့ဒုက္ခရောက်ရောက်ဟုတ်ပါလားမှန်ပါဗျာရိုးရိုးဒီလိုလေးနဲ့ပြောမိနေတယ်ကြာကြာတော့ဒုက္ခဒကာဒကာမတွေကရှုံနေရှုံနေနောက်လစ်လစ်ထွက်သွားလို့ပြည်သူထုတဲ့လူနဲ့ဘုန်းကြီးပဲကြံနေရလိမ့်မယ်စာကျုံးနဲ့ဟောရင်လေဘုန်းကြီးကရှုံရင်ချစ်ချုပ်ခဏချုပ်သေးမယ် ဒုဒ္ဒရာဂမရိယာရှုံရင်အိယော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 မနက်တော့ပြေးနိုင်ပါမလားတိုးသွားပြီကံရှိပါစေကြည့်တော့အလောင်းတော်ဒီသူလောက်ကတော့ဘုရုတ်တဲ့ဘဝဘယ်ဘဝဘုရုတ်တဲ့ဘဝပဲဗျာဘုရားလောင်းတော်ဒီသောတာပန်ကြုံမဖြစ်ဘူးမဖြစ်ကောင်းသောတာပန်ဖြစ်ပြီးရင်ဘုရားဖြစ်လို့မရဘူးတဂရဂံကြုံမဖြစ်ဘူးတဂရဂံဖြစ်ပြီးရင်ဘုရားဖြစ်လို့ရသေးလား အနာဂယနာဖြစ်ရင်ဘုရားဖြစ်လို့ရသေးလားရပါဘူးသူလောကလောဆိုတဲ့ပုရုဇေမဝါမှာစိတ်ထားတော့ခိုင်ခိုင်မာမာနဲ့ပါရမီတော်ဖြစ်ခင်တာလေးတင်ခြင်းနဲ့သမာဓိပါဘုရားကြည်စံတို့ဘုရားဘယ်တော့ကြည်ညိုစရာကောင်းလဲကိုယ်အတွက်လားတကယ်တော့လေးသိကြကဘာသာသိပါရမီခရီးရှောက်လံပြီးတော့ခေါ်ထုတ်ခဲ့တဲ့အမြုတ်တွေရတနာအနှစ်သာရကသီလသမာဓိပညာ ပါလေပါလေအေးဒါရအောင်နဲ့ဝိနည်းငါးချက်ရှင်နေရှာလိုက်တော့သီလဝိနည်းငါးချက်ငါပါရတယ်သုံးသုံးချက်ငါသမာဓိရတယ်သုံးသုံးချက်ငါမာယပါဘုရားဓမ္မသင်္ကနေဝိပေတာဒုက္ခရဘုရားပိညာကရာဥရမိုက်ပဋ္ဌာဟောလာပြီနေ့ကပြီးဆုံးသွားခဲ့တဲ့ ကျွေးဖုံးနဲ့ပဋ္ဌာန်းပါနော်အဲ့ဒီဗိဓမ္မာခုနကျမ်းငါရှင်ရဲ့နဲ့ချလိုက်တော့ပညာတလုံးရလာတယ်ဘာရပညာပါဗျာဒါဖြင့်သုတ္တဝိနည်းဗိဓမ္မာဖယဟောသေးချရက်ကသေချပါဗျာအဲ့ဒါတွေတွေ့ရတွေ့ရစွပောင်းလိုက်တော့သီလရဲ့သမာဓိရဲ့ပညာရဲ့အဲ့ဒါပါဒနာပါပဲပါဒနာကပါဠိစကားမြန်မာလိုကအဆုံးအမ သာလနာဆိုတာပါလေမှန်ပါဘုရားအေးတို့မယားဆုံးမကတာပါတွေလဲထွေရင်သီလသမာဓိပညာဒါဒီလက်ဒီပလင်မှာဘုန်းကြီးတို့တရားခွင်ထဲမှာတွင်းတွင်းပြီးတော့ဟောနာကြီးညိုခဲ့ပြီးဖြစ်ပါတယ်မှန်ပါဘုရားအေးသီလနဲ့သာသနာတွဲတော့သုံးပါပါသီလသာသနာသီလနဲ့သာသနာတွဲရင် နေ့20ရက်နေ့ဘုရားကျမ်းမှာဆင်းတယ်။ဘယ်နဲ့ဒါမျိုးကြမိမိထားတာ။သီလနဲ့သာသနာတွဲတော့သီလနဲ့သာသနာတွဲတော့သီလနဲ့သာသနာတွဲရင်သီလနဲ့သာသနာတွဲရင်ပညာနဲ့သာသနာတွဲရင်ပညာ။အေးရတာ။
ဒါပေကိုသဏ္ဍာန်သီလရှိအောင်သူတော်ဘာသဏ္ဍာန်သီလရှိအောင်ပြုမှသာသနာပြုရာရောက်တယ်။ဘာပြုရာရ?သာသနာပြုရာ။ကိုသဏ္ဍာန်သမားကြီးရှိသူတော်ဘာသဏ္ဍာန်သမားကြီးတည်အောင်ပြုမှသာသနာပြုရာရောက်တယ်။ကိုသဏ္ဍာန်ပညာတည်အောင်ပြုသူတော်ဘာသဏ္ဍာန်ပညာတည်အောင်ပြုမှအနည်းရောင်တော့ပြန်နဲ့ရော့ရော့ပြီးတော့လွတ်နေတာ၄ရှိနေတယ်။ဟုတ်ပါလား။အေးအဲ့ဒါဘုန်းကြီးတို့ဒကာတော်မမြတ်တရိတာတို့ဒကာတော်မတွေကအတုအပကိုကြိုက်တယ်လားအရှိအမြတ်ကိုကြိုက်တယ်။အေးပါပါခင်ဗျာ။နောက်ကဗရိုက်ကလေးနဲ့ပဇက်ကလို့ထက်တယ်။ဘာကကြိုက်တယ်။ပဇက်ကကြိုက်တာလက်တွေကြအဲ့ဒါတော့ဟုတ်ရဲ့။ဟုတ်ပါဘူးခင်ဗျာ။အဲ့ဒါလေးတရိတာပေါ့။လောကမှာသာသနာပြုတယ်သာသနာပြုတယ်ဆိုပြီးတော့မှမိမိစိတ်တရားဟိုတော့ဟာဆိုပြီးတော့တကယ်အတိအကျတယ်မဟုတ်ဖဲနဲ့ဟိုလုတ်ပြီးလုတ်နဲ့ဆိုပြီးတော့လုတ်နေကြတာဒီအများကြီးရှိပါတယ်တို့သူတို့ကအပြစ်မတင်ပါဘူးမှားရာကိုဥလီပြီးတော့ပြန်ပြီးတော့အတိရကြဖို့ဒါကိုပဲဘုန်းကြီးတို့ကနှုတ်ဆော်တာပါအေးသီလသာသနာသမာဓိသာသနာပညာသာသနာနဲ့ပတ်သက်လို့ဘုန်းကြီးတို့များသောဗျာကိုရမများကြီးကဝီနီးတဲ့ပါဠိတော်တဂရတိကာတွေမှာပြထားတယ်။ဘာပြထားသလဲဒီမှာစေတရာသတိသိဉ္စေတရာသာသံမိ။မာဝိဟာရသတိသိဉ္စေဝိဟာရသာသံမိသာသနန္တာရီတုံနသကုန်တီတဲ့။မာစေတရာသတိသံမာစေတိနဲ့တူသောစေတရာသာသံစေတိကတထောင်။မဟာစေတိမျိုးဘလောက်။တထောင်ပါဗျာ။တထောင်။အဲ့ဒီမဟာစီရီတထောင်ကတစုတစုငွေကတိဘနောက်ကုန်တယ်လို့မပြောနိုင်ဘူး။အကုန်အကျခံပြီးတော့စောက်ထားတာကနေ့သင်စားရှိပါ။ဒီလိုကျွမ်းပါနော်။မှန်ပါဗျာ။အဲ့ဒီမဟာစီရီမျိုးကတထောင်ပြီးတော့လောဟပါလာဒခေါ်တဲ့ကြည်ပြတ်သားကြောင့်ကတထောင်။ကြည်ပြတ်သားကြောင့်ပါ။မှန်ပါဗျာ။သာဆိုရင်တန်ကြီးတက်ပြက်လွယ်တယ်။သစ်သားချစပြက်လွယ်တယ်။ဟုတ်ပါလား?မှန်ပါဗျာ။အုပ်ဆိုရင်လည်းစားပေါက်ပြီးတော့ပြက်လွယ်တယ်။ဒါကြောင့်ကြားရှိခံတန်ကြီးမတဲ့ချမစားတဲ့စားမပေါက်တဲ့ကြီးပြားဒီနဲ့ဆောက်ထားတဲ့ကြောင်းတော်ကောင်းကဘယ်လောက်လဲ?မှန်ပါဗျာ။အဲဒီလိုစေပေါက်တောင်ကြောင်းပေါက်တောင်တော့သစ်သားသဏ္ဍသီလသမာဓိပညာချုပ်တဲ့သာသနာကိုဓာရီတုံဆောင်နိုင်ရင်ငါဆောင်ဖို့ရာထိတ်ကြဖို့ရာနတ်တကွန်တိမစွမ်းနိုင်ရလေကုန်။ဟုတ်ပါလားအဲ့တော့ရှင်ဘုရားဘုရားတွေကတော့ငရေကြည့်သလားအကုသို့ဖြစ်သလားဒီလိုမပြောဘူးဒီလိုမပြောဘူးပြောတာကအဲ့ဒီစီရီပေါင်းတထောင်ကျောင်းပေါင်းတထောင်ကြီးသာသနာတည်အောင်မတတ်နိုင်ဘူးလို့သာသနာရေးရှိတော်ပြောမရှိတော်ကသာသနာရေးကျောင်းပါတော့ဘာကြောင့်လဲအဲ့ဒီစီရီကျောင်းတော်ကြီးဖွင့်မြင်ရင်ဖွင့်မြင်တဲ့ကုသိုလ်ရမှာပဲရှိတယ်အေးဘာရောက်သာသနာကိုတရားမတနိုင်တာလဲချော့တော့သက်မဲ့ယုတ်ဝတ္ထုတွေဖြစ်နေလို့ဘာလို့လဲသက်မဲ့ယုတ်ဝတ္ထုတွေဖြစ်နေပါဗျာအေးသက်မဲ့ယုတ်ဝတ္ထုတွေဖြစ်နေတဲ့အတွက်ဒါကြောင့်သူရမသာနာမသီလတည်းအောင်သမာဓိတည်းအောင်ပညာတည်းအောင်ဟောပြောညွှန်ပြဆုံးမတိုက်တွန်းနိုင်ပါသလားမနိုင်ပါဘူးခင်ဗျာအေးဒါကြောင့်ဣကယဟုပါဏမတကာလမိသာသနန္တာရေတောင်းနာသက်ခွန်တိဧကယခုပါဏမတ္တကာလမိသံမြုပ်ကလေးတွန်းပေါက်လောက်ယုံညလည်းပဲသာသနာတော်ရေတောင်းသာသနာကိုဆောင်ထားထိန်နာဖို့ရနတ်သက်ကိုနေဆွမ်းမရှိကြကိုလည်းကခြေပေါင်းတတော်ကြောင်းပေါင်းတတော်တို့သည်တဲ့ယခုရမသံမြုပ်ကလေးတွန်းပေါက်လောက်ယုံညသာသနာတည်အောင်မလုပ်နဲ့ပါဗျာဟုတ်ပါလားပါဗျာဘာကြောင့်လဲသက်မဲ့ရုပ်ဝတ္ထုတွေဖြစ်နေလို့ပါအေးတကယ်ကကုသနာသုသနာသီလသမာဓိတရားပညာတရားလောက်နိုင်တာကအာငါတော်ရှင်မြတ်တွေဘုသူတွေအာငါတော်ရှင်မြတ်တွေအေးအဲ့ဒီတန်ခါတော်ရှင်မြတ်တွေကလည်းကုသနာသီလရှိသူများသာနာသီလရှိအောင်ဆိုတော့ကိုရင်လေးဝုတ်ပေတဲ့အခါမှာကုသနာလည်းသီလရှိတဲ့ကိုရင်တို့သာနာမှသီလတရား5ပါးကိုရင်သီလဘလောက်5ပါးပါဗျာညချော့ချော့ဗျာ109လေတရားကိုပါ။ဩမောင်ခုခစ်ပြောက်ပလာအောင်မင်းနေမပြောက်သေးပဲကို။ကိုယ်ရဲ့သီလပါဏပါ။တရားကိုပါ။အေးတရားကိုပါတဲ့။အဲ့ဒါကိုတရားမင်းကြီးကပြုတ်လို့ပေးနိုင်သလား။ပေးနိုင်ပါဘူး။ယမမင်းကြီးကကိုယ်ရဲ့ဝတ်ပေးနိုင်သလား။ပေးနိုင်ပါဘူး။သမတဗျာနာရ
sin we ga ku yin wo pe nai na la mi yin ma lu chang ko ta ban sagara ga na ga ariya dwe ga ku yin wo pe nai na la mi yin ma oh tan ga ro tat shi phit de pogo de ga ga wo pe nai de a ri lo ku yin wo pe lai do do ku yin le do tan na ma ti la bang ba la ya ku ba ya ku ba ရန်တော်ခံလိုက်တဲ့တွင်229တွေသောသီလတွေတည်မသွားလားပြပါပါဗျာယမတွေကရန်ခံပြီးလို့ရသလားမရပါဘူးဗျာဗကြားကမရပါဘူးဗျာဖတ်ဖတ်ဘုန်းကြီးတို့တော့စက်ကွန်းတော့ဘယ်နဲ့ဗကြားမရဘူးမရဘူးပြောတော့မဝန္တဥက္ကဋ္ဌတို့သူတယောက်တည်းတုံနေတယ်လို့ရှင်းတော်မှာမလုံးနဲ့တော့ဗကြားကယဟခံပြီးလို့မရပါဘူးလို့ပြီးပြီးပြင်းပြင်းပြောတော့ဗကြားကအဲ့ဒီလိုပြောမှပေါ့နောက်မှတယောက်တည်းအုပ်ထည့်သွားတယ်လို့ဖြစ်နေလိမ့်မယ်ဩမလွယ်တာပါလားနော်နောက်တော့သမဏဗျာနာရှင်တွေကယဟခံပြီးလို့မရပါဟုတ်လားမှန်ပါလူဟောကြောင့်သောတာဝသကရာကအနာကအာရိယတွေကယဟန်ခံပြီလို့မရဘူးကယဟန်ခံပြီလို့ရတော့တန်ခါတော်ရှင်တွေအေးတန်ခါတော်ရှင်များတွေကသယံခံပြီလို့ရပါတယ်ဒါသာသနာပြုတာပြီးပြင်းအောင်ဘုန်းကြီးတို့ပြောနေတာမှန်ပါဗျာဒီကိစ္စကဘာမှမဟုတ်ဘဲနဲ့မပြောသေးသေးငါးပြီးနဲ့သာသနာဘွဲဆိုပြီးတော့သူတို့ကလောက်တာအထက်ကလို့လို့ဓာကြလို့လို့လို့အဲ့ဒါနဲ့ဆိုပြီးတော့အယူချိပန်းဟိုနေရာစီးတဲ့ဒီနေရာဖျားတဲ့တဲမြန်တော့ကိုးတောင်ပြေကိုးတောင်တမိုင်မုတ်ကိုးမုတ်ရှိတဲ့ဘုရားဂျူပြေနံပြေဆိုတာသာသနာပြုနေတာမှမဟုတ်ပဲပဲရှင်းစားနော်အေးအဲ့ဒါသာသနာပြုနေတာမဟုတ်ဘူးလာလာပါရအောင်ဘုံတည်ကြီးမအောင်ဆိုပြီးတော့လုပ်နေတာအဲ့ဒါဖျားကိုဖူးထုံးလုပ်ဘုရားကိုပါလို့ဒါကိုခွန်ကြီးတို့ပြိဿအမြင်မှရဖို့လိုတယ်ဟဲ့အဲ့ဒါဘယ်ပုဂ္ဂိုလ်တွေလဲလို့ဆိုရင်ခွန်ကြီးကအင်္ဂလိပ်လိုပြောလိုက်မယ်ဟောဘာလို့ဆိုရင်အစရယဝစိတ်ရပေါ်တူရအဲ့ဒီပုဂ္ဂိုလ်တွေလောက်ဘာလို့ဆိုရင်ဆိုတာဘေးကျင်ဆိုင်ရနဂတ္တဆိုတာနဂတ္တောကာဆိုင်ရไกเสียเนี่ยวาไสบอโตเอริ5မျိုးပေါ်လာခြင်းဖြင့်သာသနာတော်ဟာမရှင်းမရှင်းဖြစ်အဲ့ဒီ5မျိုးပေါ်လာတော့သာသနာဘာဖြစ်တယ်မရှင်းမရှင်းဖြစ်လာတယ်ဘုရားဟာတည်တည်တန်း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 ရှင်းရှင်းသေးသေးဝို့ဝို့မဟုတ်တော့ဘူးအာတကားလည်းပဲသင်ကစနေလာဖြစ်တဲ့အတွက်ဒါကြောင့်စနေအောင်မှောက်ပြားကြည့်လို့သစ်အဲလားတဲ့ဟောသစ်ခန်းနဲ့အတစနေရဲ့အထက်မတနေ့ငွေကြည့်လို့အဲ့ဒါအဲအညွတ်တင်ပြီးတော့သစ်အဲလားဖန်ရထုကိုးခွေရင်ယောဂကင်းတယ်ဆိုတော့ဘုရားကြည်ညိုလို့ကိုးခွေတာလားသူနာပြုလို့ခိုင်းတယ်ဘလုံးအောက်တန်းကျသွားလေတို့ဘုရားသိတ်ခါမကြဘူးအဲ့ပြီးတော့မုတ်ဘိုးချက်တည်ထားတဲ့ဘုရားအိမ်မော်တင်ထားရင်မိခွင်းတဲ့ကောင်မရဲ့ဆိုတော့ဘုရားကြည်ညိုလို့ကိုယ်ဝယ်လာလားမိခင်းဆောင်ခိုင်းတယ်မိခင်းဆောင်ခိုင်းတာပါဘုရားသူဘုရားဘလို့သိခါကြတာအဲ့ဒါတွေကိုတို့တခါတခါမရိကဟုတ်ကြီးချင်းပြီးခဏလုံနေကြတယ်အေးဘာပဲဖြစ်ဖြစ်အသာထုတ်ထားလဲဘုရားတန်ထုတ်ထားလဲဘုရားပါကြောက်ထုတ်ထားလဲဘုရားပါအဲ့ဒါခုနကဗာရင်ချင်းတော်ကရကချင်းဝါသိခေါ်တို့ဆိုတာတွေကလူတွေလူ့ကြောင့်ကြောက်ချင်းလို့ကိုယ်ကိုယ်ရင်ထိကြိုက်တယ်ဆိုတော့ဟာတို့ဘုရားကိုတခါလေသုံးနာတဲ့ချင်းမြေဖို့မြင်သာဘလူအစိမ့်စိမ့်ရဲ့လောက်ထားလိုက်ကြတာဒါကိုတို့တခါကမရိယာလက်ခံနေရင်တော့ဖြင့်သာသနာပြုလာလားသာသနာဖြတ်ထားတာသာသနာဖြတ်ပါဘုရားအဲ့ဒီသာသနာဖြတ်တယ်ကခဏရှည်ရန်ရောက်တယ်သာသနာဖြတ်တယ်ကဘာဖြစ်တော့အေးရှည်ရန်ရောက်နေတယ်ဗျာအဲ့ဒါဘုန်းကြီးတို့မြန်မာတနိုင်ငံလုံးကိုလိုက်ပြီးတော့ဟောနေရရခန္တီတို့ဟုံမလင်းတို့ထမန်းသေးတို့တယောင်တို့ဖောင်းပြင်းတို့ကလေးဝတို့ဒီဘုန်းကြီးတို့လိုက်ပေါ်နေရအဲ့ဒါလေးတွေဘုန်းကြီးတို့တက္ကသိုလ်မှာများသတိထားကြကြမှာဟုတ်ပါလားအများကြီးပဲအများကြီးပဲပြောစီရတယ်ဘုရားနဲ့ပတ်သက်လို့ရှိရင်နဲ့အဲ့ဒါကိုတော်မီတဲလို့နဲ့ကိုတော်ဓမ္မတဲလို့နဲ့ကိုပိုက်ဆံတန်းတယ်နဲ့များတဲပေါ့ဘလောက်တဲတဲပေါ့အခုတော့မဟုတ်ဘူးကခုနမို့ရောရှင်းမို့ရောဟာတို့တက္ကသိုလ်မှာတွေကလည်းပဲအဲ့ဒါပုံနောက်မရှိဘူးပညာတွေတော့တက်လိုက်ကြလားဘီအိုင်ဘီဘီဒီဘီအေဘီအဲဒါပေမဲ့လို့ဘာမှမဟုတ်တဲ့
အဲ့ဒီလိုပုံကိုယ်တွေပြောတဲ့ဇာကယုံကြည်ပြီးတော့တို့ဘုရားရှင်မှကြည်ပါဘာမှအလုံးချမရတဲ့ရွှေကြီးဆိုရွှေကြီးဆိုရွှေကြီးအစ်စ်လိုပါတော့ဟောအခုတော့စိတ်ကြတဲ့ခွန်ကကလရွှေကိုချီးတုတ်ခဏောင်းဆိုတဲ့ဝချမ်းများကိုတိုက်ပြီးတော့ဘုရားရှင်လာထားကြသူတို့မှမဆက်တဲ့ဘုန်းကြီးတို့တော့လုံရပါဘုရားကလိကမပလိကစားလောက်တာအာရှင်မြဒါကတော့တပည့်တော်လူဟုတ်ကြောင်းနေပဲလူသားကြီးပဲကောင်းကျိုးဆုံးပြည့်တယ်အဲ့ဒီရွှေမဟုတ်တာကိုရွှေလိုသဘောထားနိုင်သေးရဲ့တကယ်ဘုရားအတွက်အသုံးချရတဲ့ငွေကိုရွှေကြီးလိုသဘောထားလိုလိုက်တော့မကောင်းဘူးလားကောင်းပါဗျာအခုအဲ့ဒါလို့လောက်ကြရတယ်ရုပ်ဝါဒသိလွှမ်းနေတယ်နော်ဘာဝါဒလွှမ်းနေတယ်ရုပ်ဝါဒရုပ်ဝါဒသိလွှမ်းနေတာအဲ့ဒါဗုဒ္ဓဘာသာပျက်စီးခြင်းရဲ့အကြောင်းတရားဒါကြောင့်ဘုန်းကြီးတို့ကသာသနာပြက်လို့သုံးလိုက်တယ်တရားဓမ္မတို့အိမ်မှာအဲ့ဒီလိုအသုံးချမရတဲ့ရွှေကြီးတွေဟုတ်လားကလေးရွှေတွေရက်တောင်တွေအာတရားသရေစာစုပ်ကိုဂျိုးကိုလို့ရိုက်ထားတဲ့ဟာတွေအိမ်ရှိလာရှထားရင်ဘယ်နဲ့နေပြီဆဲလိုက်မဲ့ဖြစ်ချင်း32ခုထာကကုန်မဲ့သာအောင်နေပြီကိုယ့်အိမ်ရှိကြတော့အမတ်သဘောဖြစ်တော့ဖန်ရရှိဘာလို့မျက်နှာပြောင်တက်ပြီးမိုက်မိုက်ကန်းကန်းနဲ့သွားလို့ကြတယ်မလုပ်ပါဘူးမှန်ရလားအဲ့ဒါတွေသိရေးကြည့်နေတယ်ဘုန်းကြီးတို့မှာကသာသနာစောင့်ကြောက်ဖို့ကာကွယ်ဖို့တောင်းဝန်မရှိဘူးလားရှိပါရဲ့အဲတောင်းဝန်ရှိနေတယ်အဲ့ဒါတွေအခုကသိများနေကြတယ်ဒါဆိုတော့ခုဘုရားဓမ္မတွေဘုရားကမရောက်သေးဘူးလာပြီးတောင်းပန်ဖို့ကိုကြီးဘုရားလာတယ်မသိအဲ့ဒါတွေလည်းတို့တရားဓမ္မတွေတတိတာနတ်တရားတို့ထင်တယ်လို့ဆွမ်းအင်မရှိပါဘူးတို့ကဘုန်းကြီးမရှုတ်ချဘူးနော်ပုတ်ခတ်ခတ်တို့ထင်တယ်လို့ဆွမ်းအင်မရှိဘူးတကယ်လို့သာတို့တင်တော့ဆွမ်းအင်ရှိရင်ပောရိသာဒဘယ်သူလဲမပေါ်နဲ့မပေါ်နဲ့ပြေတော့ပါတော့ရေးချပောပဲထွက်တယ်ပီနဲ့ဘီအကွဲကြီးပီအပဘီအဘကလီလီကစပြီဘုသေးကနီးကြီးတွေရှိအဲ့ဒါမပီတာကဘာသာရေးအဲ့ဒါ AIDS ယောဂဘာယောဂဝင်တာဟမ်ဘာသာရေး AIDS ယောဂခုကအကြဆင်းနေတာပောရိပါဒဘာတို့လဲပောရိတာလူအထကစားတာလူသားစားတယ်လို့မဟုတ်ပောရိတာရလို့သုံးတယ်သူ့နာမည်မဟုတ်ဘူးအဲ့ဒီပောရိတာရတဲ့ကျွေးနန်းတော်ကလူသားမစွန့်နိုင်တဲ့ဖြင့်ပါတဲ့ရာသကနဲ့တရှိတစ်ချောင်းတဲဦးတလုံးယူလာခဲ့ဘယ်သူနဲ့ဘယ်သူပါတယ်လဲမရတော့ဘာချိုင်လဲအဲအာသာနဲ့လာတာဗျာခင်ဗျားတို့ကဒီသာနဲ့ဓာတကချိုင်တယ်လို့ပြောနေရတာရပကရမအယပြုတတ်တာအယပါရှိအောင်ပြုတတ်တဲ့ပုဂ္ဂိုလ်မျိုးသူကိုရတကတဲ့အဲ့ဒါလဲဒီနဲ့အာလွဲနေကြပထွေးပါလာကြပြိလိုက်တရပီအီတဒီအီတပီအီပပီအီဘပီဘအဖေရခောက်ခောက်ပါလာကြတော့မပီတာကွာသူကြီးပြက်နေတာနော်ပောရိတာဒဘာလို့လဲလူရှာမရတော့အဲ့ဒါသူခေါ်လာတဲ့ရတ္တကဆိုတဲ့ဓမေချက်သမားစားတော့ပြလိုက်ရောတနေ့အချမ်းရများတဲ့လူတယောက်သွားဖန်ဘုရားဝိုင်းလိုက်တာဟင်သင်္ခါတယောက်တဲ့ပေါ်လဲကွာလိုက်တဲ့အခါကျတော့မှပရိသတ်ကြီးအဲ့ဒီလူကိုချထားပြီးတော့အပြည့်အလွတ်လွတ်အောင်စီယိုခုံလိုက်တော့ဒီဘက်ကရှားငုတ်ကုန်နဲ့စူးမိခြေတော့နော်အနာတရဖြစ်တဲ့အတွက်တည်းကသူကညောင်မင်းစောင်းနာသွားပြီးတော့ခမရလူသစ္စာပြုဆိုသလိုလိုအဋိဌာန်ငွေဆိုသလိုလိုပေါ့လေနော်အဲညောင်မင်းစောင်းနာတဲ့ကျွန်ုပ်ယောဂါကိုမြန်မြန်ပြောက်အောင်ကုပေးပါမင်းပေါင်တရဓမ္မတို့ရဲ့လက်ချောင်းတွေနဲ့ရစ်နှက်ပြတော်ပါမယ်အဲ့ဒါနဲ့သူချက်ကျွေးမဲ့ရတကကလည်းမရှိသူကိုယ်တိုင်လည်းခြေတော့ငုတ်ထုံးပြီလို့အစာမစားနိုင်တော့ကအစာမစားပဲနေတော့သွေးချုပ်ပြီးဘုတ်ပြီးနေပြီးတော့မှအသက်နှုတ်တက်ပြီးတော့ယောဂပျောက်ငုတ်ထုံးပြီတဲ့ယောဂဘာဖြစ်နတ်ကလုတ်ပြီလားလားအစာမစားလို့ပျောက်ပျောက်တို့တကကမတွေလည်းကြည့်အိမ်မှာဘုရားရှင်မောင်ဘယ်ကလာတဲ့အိန္ဒိယကမောင်ကိုဝင်လာတဲ့ကလမဘဲလေးတကောင်နဲ့ရည်တဲ့မျောလာတဲ့ကလမကိုဟင်းသာရင်ရှိပါလို့ထင်ရှားကုန်ပြီသူရတ္တတိဆိုပြီးဘုရားရှင်မောရောက်ပြီးတော့ရင်နာတရားကောင်းတဲ့ခံပရိသတ်ကုပါလာတဲ့မရှိရနဲ့သူများတွေပြောတာအုတ်ကြမ်းမြက်ပေါက်အဲ့ဒါကိုတို့တကာဓမ္မတွေကသကောလောင်းမှာဇောင်းမနဲ့တဲ့အကျံနဲ့ဆိုပြီးတော့အဓိပတိဘုရားအတုမရှိတဲ့ဘုရားရှင်မောတင်ထားလိုက်ကြတာသိရှိတာကြောင့်ဘုန်းကြီးတို့မှလည်းနှလုံးသားရှိခံစားချက်ရှိဟုတ်ပါလားအေးသာသနာဆွမ်းဆောင်ရမယ်တောင်းဝန်မရှိဘူးလား
ရှိရဲ့အဲ့ဒါဗိရှင်တို့လည်းဗြဟ္မဏတဲ့ဟုတ်လားပြီးတော့ရှိပါဆိုတော့အဲ့ဒီနတ်ကြီးတွေနဲ့တကားလည်းညားပြီးတော့တယောက်မှအလုံးမကြလို့ဆိုပြီးနှင်ထုတ်ပြီးတော့ရေတဲ့ဘဲနဲ့မျောလိုက်တာခင်ဗျားတို့ကဟင်းသာပေါ်တင်ပြီးတော့ခဏိဘုရားရှင်ပေါ်ရောက်အိန္ဒိယကမောက်ကုန်လာတဲ့နှာခေါင်းချုံကလမသို့ဘုရားမှာလာတယ်မှာမရှိဘူးဟုတ်မလားမိဘတော်မောဆရာကြီးသမားကြီးဘုန်းကြီးတွေယဟန်ဘုန်းကြီးယဟန်သာမဏေဒီလရှင်ကိုတထောင်စားလောက်သဘောထားပြီးတော့ငါလွတ်ချင်ရလွတ်နေတဲ့လူတွေငိုးချိုးကလည်းပြည့်ပြည့်နေတယ်ဧကန္တအောင်းနေတဲ့တရားမဝရသိင်နဲ့နဲ့ကုန်နေတယ်ဒီတရားဘွားကစပြီးတော့တရားမဲအတွက်ဘုန်းကြီးတို့ကဖန်ရှာပေးရဒေါ်လာနဲ့ချပြီးတော့ဝရတိန်လက်နဲ့တွေဝယ်ပို့ပြီးတော့ဘုရားရှင်ပေါ်မှာတဲ့မရှင်မချင်ရှိတဲ့လူတွေဟုံးကနဲ့တိုင်းကနဲ့ဘုံကနဲ့ခွမ်းကနဲ့ပြစ်ပါပဲဆိုပြီးတော့ဒါလို့ဆိုရင်တော့သိရတဲ့ရန်ကုန်မြို့တော့ပြာချလောက်တဲ့ချက်ဟင်ပရိသတ်အဲ့ဒါကြီးတိတန်းကမေတ္တာပို့ပါဘုရားကိုလူဒီတော့အကျိုးကအရှင်မင်းဒီအကြောင်းနဲ့မပြောပါနဲ့တဲ့အဲ့ဒီအကြောင်းနဲ့မပြောရင်ဘုန်းကြီးတို့ကလူထွက်ပြီးမိမ့်မယူမရှိတော့တယ်လို့ဘာပြောကြရလို့ဒီတော့မှန်ရလားပြီကအဲ့ဒါတော်တော်ခက်နေတယ်အေးဒါကြောင့်ဘုန်းကြီးတို့ဒကာတော်မများဘုရားပန်းဝယ်ရတောင်းပါလေဟောဘုရားအတွက်က90ဘိုးဝယ်မယ်ဆိုဘုရားအတွက်က9ကြဘိုးအဲ့ဒီအိန္ဒိယကမောင်ခုံဝင်လာတဲ့နှာခေါင်းတော်ကလည်းမသူရတတိအတွက်က3ရပြပါပြောတော့ဒီပြေတော့ကိုယ်ခွေတာမဟုတ်ပါဘူးလေကိုယ်ခွေတာမဟုတ်ရင်ဘုရားကြီးပဲပန်း90ဘိုးလှုပ်ပြီးတော့အေးရှိတာရောမရှိတာသူရတတိဘုံဘောင်ဘုံမင်းကောင်းစသည်များဟောဒီကုသိုလ်တွေယူကြလို့ဆိုမကောင်းဘူးလားအခုအဲ့ဒါလို့မဟုတ်ဘူးယုံမြင်ဝါဒလေးနေအပြင်ဘုန်းကြီးတို့တရားဒဏ္ဍမတွေကအဲ့ဒါဘာသာသာသနာမှာအသုံးချလွှဲနေကြ။ဘာသာသာသနာမှာဘာဖြစ်တယ်။အသုံးချလွှဲနေကြတယ်။အဲဒီတော့ဘုရားရေကတ္တံတောင်မှပြိဋ္ဌာယိတကယ်လို့လို့အရင်နဲ့ဟောရေအိုးနဲ့တည်းပြီးအဲ့ရေအိုးတဲ့မိမိရဲ့သက်ရှိဖြစ်စေခင်ဗျားတို့ပြောတဲ့ဂျိုသက်တို့ဟုတ်လားအဲ့ဒါတွေဖြစ်စေထက်တော့ထူထမ်းလိုက်ပြီးရောအခုတော့ဆောင်းမကြီးလောင်းလိုက်တာစနေလာသမီးတို့ကဘာပြောစနေလာသမီးဘာပေါ်မရတော့အောက်ကဘယ်ရနှုတ်ဖမ်းမပြားနဲ့တဘာဝမကြတာလေမလွတ်ကြသမ်းပါနဲ့ဒုပရိသဆောင်းမကြီးလောင်းရင်ကြိုက်တယ်လားပြောဘုန်းကြီးလည်းရေရချင်းချင်းနဲ့စနေလာဟုတ်တယ်မဟုတ်လားခုနှစ်နှစ်သမီးခုနှစ်နှစ်သားတွေကိုရေတယောက်တယောက်အလုံး10လုံး10လုံးလောင်းမယ်ဘယ်နဲ့တော့ခံမလားကို့မှာထိလိုက်လို့တဘာဝမကြတာလေဘယ်ရသွားလုတာကတော့ရိတရရဲ့ပြောရရင်လည်းသိမကောင်းဘူးနော်အဲ့တော့ရည်လူတို့ရည်ဦးနဲ့လှူထားလိုက်ပြီးတာပါပဲဒါရောရည်လူရမရောက်ဘူးလားအဲပြီးတော့မိလူတဲ့ဆိုရင်လည်းပဲအဲ့ဒါနေကြီးတကောင်များတကားတဲ့ဆန်းနေနိုင်ဘယ်မဟုတ်ဘယ်ဘက်ကသွားပြီးမိသက်ကြည့်လူပါကဘုရားညော်တိုက်တာကျူးစရာတော့သာဘုရားပြင်ဝလုံးနဲ့လိုက်ရတယ်မီးဆိုတာအမောင်ကိုခွင်းဖို့ပဲရှိတယ်။ဒါကြောင့်တက်စီဆိုဖယောင်းနဲ့ကိုတက်စီဖယားရှိချလူထားခဲ့။ဦးရဲ့ပုပ်ကောင်ကနေထွန်းလိုက်ရင်အလင်းရောက်မရဘူး။အခုတော့နေကြီးကြောင်ကြောင်ဖယားမီးပုံတိုက်လိုက်။ကိုသာဆိုဟောလုံးနဲ့လိုက်ရိုက်လိုက်တဲ့ဖြစ်ချင်းကတော့ဘာပြုတ်ကောင်းမလဲ။အဲ့ဒါလို့လောကလူတွေကရောက်တယ်ပြီးတော့ယုံမြင်ဝါဒအနေအချင်းပြိတ္တအစွဲတွေလွန်နေကြတယ်။အစွဲတွေမလွန်ကြဘူး။ရောတော့ဗုဒ္ဓံသရဏံကိစ္စာမိရဲ့ဘုရားကသွားကြည့်ရင်ပါလို့ဒုရသတိတရဏံကိစ္စာမိဘုဘောင်းတရဏံကိစ္စာမိဘူမင်းငေါတရဏံကိစ္စာမိရွှေဘောကျွန်းတရဏံကိစ္စာမိပြီးတော့ပရိဒါယေပါတဲ့သမင်ညတရဏံကိစ္စာမိပေါ်လိုက်တာလေဒါဘာလို့ကြာဘာလို့ကြာတာလဲအေးအဲ့ဒါပေါ်ကြတာဟုတ်တယ်အုံတော့မရှိတော့ဘူးရှိလိုက်တဲ့ပညာတတ်လိုက်တဲ့ပညာရှိလိုက်တဲ့ပစ္စည်းသွားကြည့်လိုက်ရင် no brain ဆိုပြီးတော့အုံနောက်ဆန်းချောင်းနေတယ်။ဟာရှင်မြတ်ခုနကပြောခဲ့တဲ့အာဒာသမင်ရတို့ဟလာရှင်ဘောကျွန်းတို့ဆိုတာတန်ဃာတွေမဟုတ်ဟုတ်သိခုံထားမငင်းပါသို့တော့တို့တက္ကရာမရေကြီးကမ်းမြှောက်လိုက်လိုက်ပုံကစေရနာရေကြီးကမ်းမြှောက်လိုက်လိုက်ပုံကဘုန်းကြီးတို့အဲ့ဒီအတက်ချင်းတွေဟုံးမလင်းဆိုတဲ့မြို့ကြီးရောက်တဲ့အခါကျတော့မတော်ကားပေါ်ကဇီလံခကြီးကြီးလိုက်တယ်။ဘာပြောကောင်းမလဲ။တစ်လက်မကွက်နှစ်လက်မပုံလေးတွေနဲ့ယေရှုဆိုလားယေပွက်ဆိုလားပေါ့လေ။အဲဒီကိုတော်ကြီးပုံလေးရောရှေဘောကျွန်းရောသာမညာရောဘူးဒီခရမ်းကြီးလို့သဘောထဲမှာကြောက်။ပြန်ကြည့်။ဒါကိုတော့ဘုန်းကြီးတို့ကဒီတိုင်းကြည့်နေရမှာ။ဟမ်မရိတာ။တကယ်တကြီးဝါကြီးတွေအရှင်းမြင့်ဆိုတဲ့နေရာဌာနနေရာမှာဘူးနန်းဘေးမှာသဘောတဲ့ဘူဒီခရမ်းကြီးဖြစ်ရောင်းဝယ်ပြချင်ရောက်နေတာဒါဘာလို့ကြာလဲသာသနာပြုတာလဲသာသနာဖြတ်တာသာသနာပြတာပါဗျာသိက္ခာချနေရတာ
ဟုတ်မလားဒီလိုမလုပ်ကြပါနဲ့တို့ဒကာရမများတကယ်လေးစားတဲ့တက်ကြီးဝါကြီးတို့တက်ကြီးဝါကြီးအဖြစ်နဲ့ဆိုပြီးတော့ထားချသားမှာရှင်းတယ်နော်ပြီးတော့ဘုန်းကြီးဟာဘုန်းကြီးဘုန်းကြီးဟာပါဘုန်းကြီးပေါ့အဲ့ဒီဘုန်းကြီးကိုဖဖရဖဖရဆိုတာအမေနဲ့ညာလို့ဖဖရဆိုတာသူเสียရတော့မြဘာဖရရောင်းမခေါ်လိုက်ရောင်းမခေါ်လိုက်ခေါ်မဲခေါ်ရင်ကိုကိုဖရမောင်မောင်ဖရလို့တော့ခေါ်ရဘယ်နဲ့ဗျဘုန်းကြီးဘုန်းကြီးကိုတို့တရားဓမ္မတွေကဘာသာသာသနာနဲ့မပတ်သက်တဲ့အမိတွေဟောဟာရတဲ့အသုံးအနှုန်းဆက်ဆံမှုတွေလုပ်နေတာလေဘာသာရေးသိခါချခြင်းတရားမှန်ရလားဟေးအဲ့ဒါတွေတို့တရားဓမ္မတွေတတိတာဒါကြောင့်ဘုန်းကြီးကသင်္ကန်းဝတ်ကြီးနဲ့မိမတရားဖတ်နေရင်ဘုန်းကြီးကနဲ့တပါးတည်းတယောက်ချင်းပဲနဲ့အခုကတို့တရားဓမ္မတွေဖယားရောတရားရောသံဃာရောဆိုပြီးတော့အကုန်လုံးဟိုဟာရောဒီဃရောဆိုပြီးတော့ဖြတ်လို့ဖြတ်ကြည့်လုံးလိုက်ကြတာဒီတိုင်းကလွတ်ထားရင်တို့ရဲ့မြန်မာနိုင်ငံနှစ်၂၀ရှိတာသာသနာ့ကွယ်နိုင်တယ်ပဲသာသနာ့မကွယ်နိုင်ဘူးလားကွယ်နိုင်တယ်ခုနကပြောလို့ဘုန်းကြီးရဟန်းသာမဏေဒီလားရှင်ကိုတထောင်စားလောက်သဘောထားနေတယ်ငါလောက်ချင်အောင်လုပ်မယ်တို့ကကိုကြီး၆ပဲလူတန်းနေရတာပဲဆိုတဲ့ဒါနနဲ့မာနတက်နေကြတဲ့လူတွေအတွက်ဒီထဲမှာဖြူเสียရတာပါဟုတ်မလားတနေတာနာမည်ကတက်တူးအေးတို့တက္ကရာမကြီးအဲ့ဒါတတိထားကြသမ်းမှာရဟန်းသံဃာတော်လို့သာသနာဝန်ထမ်းဖြစ်လိုက်ရင်တစ္ဆာပိသင်ဟန်ဖို့ချမလားနှစ်တရားဓမ္မအတုဟောပြောမယ်ဒီနှစ်ခုဒီနှစ်ခုမလုံနိုင်အောင်ရုပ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 ်နဲ့သွားလုံနေကြတာသာသနာပြုတာလားသာသနာဖြတ်တာဒါများပြတကူကလူလူဟင်းနေလို့တို့တကာဓမ္မတွေကသာသနာပြုတယ်သာသနာပြုတယ်သူတို့မရှက်လို့ပြောတယ်ဘုန်းကြီးတို့တော့ရှက်ပါဟုတ်ပလားအေးဒါလေးကြီးတကာဓမ္မများသတိထားရအောင်ကြာရင်အပြည့်အပြည့်နဲ့နှာခေါင်းတို့ထွက်ကုန်ကြတော့မှာအေးစင်ကမရတဲ့မြင်းကမရတဲ့နောက်ခွေးခံတဲ့ဘုရားပေါ်လာအောင်တို့ဗုဒ္ဓဘာသာတွေသိတဲ့ဘောကောင်းတော့အာကြီးတယ်အာမဟာယာနကပြောလဲနာခန္ဓာကကနေအုံမဏိပါရမီဟုံနဲ့ကိုယ့်ရတိုင်ကနေတပင်မောထိရောက်ပါတယ်လို့ဟုတ်မဏိပါတမီဟုတ်တချို့လူဖတ်တော့မဖတ်တာအဲ့ဒါလောက်ထားရင်တဲ့ဈေးရောက်ကောင်းတယ်တဲ့အသိတိတက်တယ်တဲ့ပရိုမိုးရှင်းတက်တယ်ဆိုပြီးတော့တကယ်ဘွတ်ဒီဂရီပညာရှိရှိတဲ့လူတွေကလုပ်နေကြတယ်ခွန်ကြီးဖြင့်ရှက်လုံးလို့ပြိတိုက်ဘာပညာရှိနေတာလဲမေးပါဦးမလားဘာသာရေးစကားဆိုဘာသာရေးခေါင်းဆောင်ဖြစ်တယ်ဆရာတော်တန်ခါတော်တွေမေးပါဦးမလားဟုတ်မလားအေးအုံမဏိပါရမီဟောင်းလို့ဆိုတာကခွန်ကြီးတို့ဒီထေရဝါဒဗုဒ္ဓဘာသာမှာအလောတိဟိုယူရိယကမောရိယငါးနိုင်ငံရှိတယ်။မြန်မာနိုင်ငံနဲ့အယူတူတဲ့နိုင်ငံဘယ်နဲ့နိုင်ငံလဲ။အဲဒီငါးနိုင်ငံရှိတဲ့ပုံပေါ်တွင်မှာကြည့်တာဘုရားအလောင်းမကိုးဘူး။ဘုရားခမဲတော်မကိုးဘူး။ဘုရားမဲတော်မကိုးဘူး။ဘာဖြစ်လို့မကိုးခွေတာလဲ။မကိုးခွေတိုက်လိုက်။ဘာဖြစ်လို့မကိုးခွေတိုက်တာလဲ။လောဘဒေါသမောဟများတဲ့ပုထုရှင်ဘဝဖြစ်နေတယ်။ဟုတ်ပါလားမှန်ပါဗျာအခုအုံမဏိပါဒမေဟုံဆိုတာကပြိတ္တဘုရားအောင်ကိုယ်ပဲအရိဗေပြန်ရင်အုံအန္တရာယ်ကိယံတို့ချင်းပြီးကောင်းမြင်မလားဖြစ်ပါစေသာမဏိအဝလောကီတည်သွားတာခေါ်တဲ့မိတ္တရာဘုရားအလောင်းသည်ဘဒုမေဘဒုံမေဘဒမေဘရုံမှာကြပါမွန်၌ဒီပြီတကလာဟုံကောင်းမျိုးချမ်းသာပေးပါစေသာတို့ထေရဝါဒကဘုရားအောင်ကိုယ်ပဲမကုန်းွယ်ဘူးဘုရားခမဲတော်ဘုရားမဲတော်ဘယ်မှာမှမကုန်းွယ်ဘူးဘာဖြစ်လို့လဲမကုန်းွယ်တိုက်သေးလို့အပြင်းများတဲ့ပုထုရှင်ဘဝသာဖြစ်လို့ဘုရားအလောင်းဟာအလောင်းတော်ဆိုရင်မဲ့သူဟာဘာလဲပုထုရှင်ဆိုတာပြောခဲ့ဘာဖြစ်လို့ပြောခဲ့တာလဲဆိုတော့တို့ဘုရားဖြစ်ပြီးမှမကောင်းတဲ့အလို့လုပ်သေးတယ်သိကြလဲနော်ဒါဖြင့်ဝိဘတ်တော်12ပါးဆိုတာဘုရားဖြစ်မှခံစားရတာမဟုတ်လားအဲ့ဒီဝိဘတ်တော်ဆန္ဒပါအလောင်းတော်ဆိုတဲ့လေးပြည့်ချင်းကဘာတသိမ့်ပါလာခဲ့တဲ့အမားတွေကိုပြန်ချွေးဆိုင်ဒါကြောင့်လေးပြည့်ချင်းကဘာတသိမ့်ဟာပုထုရှင်ဘဝပုထုရှင်ဘဝဆိုတာအမားများတယ်အမားများခဲ့လို့ဖယားဖြစ်ဒီကာလမှာအဲ့ဒီအမားတွေကိုပြန်ယူပြီးတော့ချွေးဆိုင်ရှင်းအဲ့ဒါကြောင့်ဖယားအလောင်းတော်ကဘာလို့အဲ့တော့အုံမဏိပါရမီဟုံဆိုတာကဖယားအလောင်းကိုယ်ွယ်တဲ့ဝါဒကြီးဖြစ်လာရောရောသွားဗျာဟုတ်ကဲ့ရောရောကြောက်ရောရောယောတိရောရာရောဆရာကြီးရေဒါနေ့ရောဒါနေ့ဘာဖြစ်တော့ရောကုန်ပြီပြိဿရဲ့
ဟိုဝါဒဒီဝါဒဟိုခိုင်းဒီခိုင်းတွေကအကုန်လုံးတကားတဲ့ပူပေါင်းဆက်ဆံတာတွေကိုတို့တကားတကားမတွေကဘာလဲသဘောကောင်းတယ်လို့ဘုံယူခြင်းလားယူပါဗျာသဘောကောင်းတယ်လို့ဘုံယူခြင်းဘုန်းကြီးတို့ငယ်ငယ်တုန်းကအငိမ့်စတယ်ကြည့်ကြတယ်လူရှင်တော်တွေကမင်းသမီးလေးကဗျအမောပြဖို့ဆိုပြီးတော့သကပြေထိုးကြတယ်ဟာသဘောကောင်းတဲ့ဘုရားတော့ဘယ်ဝါကဘယ်သူကဟေးဘယ်ဝါကဘယ်သူကပြောတော့နောက်ဆုံးလူရှင်တော်တယောက်ကထပ်ပြောတယ်ဟေးဟေးဟေးသဘောကောင်းတဲ့နေရာမှာတို့အိမ်ကမိအေးဘယ်သူမှမဟုတ်ဟာမင်းတို့အိမ်ကမိအေးကဘယ်တော့သဘောပေါက်လို့ကလေးလေးရောက်ဖြစ်မပေါ်ဘူးအခုလည်းတို့ရဲ့ဗုဒ္ဓဘာသာဘယ်ဟာဗုဒ္ဓဘာသာလို့ပြကြမရှိတော့ဘူးဘုရားကပြောခဲ့တဲ့နောကတဂါဇင်ဝါသိဘောတုဟုတ်မလားအေးဂါဆိုင်ရိုက်ဆိုတာဒီပါလာတဲ့တွေ့တာရောလှုပ်ချင်အောင်လှုပ်နေကြတာဘာသာရေးအပြစ်အမြစ်နဲ့နှခေါင်းဆိုးဆိုးဖြစ်တယ်ဟင်းသိတဲ့ဘောကောင်းတော့ရင်မိအေးဖြစ်တော့မယ်ဟိုလူကပြောအောင်ကြမြတ်ပေါ့လက္ခဏဒီလိုပါပြောဟုတ်ကြမြတ်ပေါ့လက္ခဏနဲ့ဆိုတာအင်းတို့မြန်မာနိုင်ငံဟာကြာရင်သီလဝါဒဗုဒ္ဓဘာသာမိအေးဖြစ်တော့မယ်ပရိသတ်ရဲ့အဲ့ဒါတွေကိုခွန်ကြီးတို့ကခံစားချက်နဲ့ဆိုပြီးတော့ဒီမှာပြန်ပြီးတော့ပြောပါလေသာသနာပြုတယ်ဆိုတာဟာသီလတည်အောင်ဓမ္မရည်တည်အောင်ပညာတည်အောင်ဒါပြုရမှာမဟုတ်လားအေးခါဒီအောင်ကြည့်ဝင်နဲ့အားကြောင့်သွားကြောင်းလာနဲ့ကြည်ဝါရှာရတာခန္ဓာဝတ္တရားရဗျာတပည့်တော်တို့ဘုရားမဆောက်နဲ့ခါအေးအားလက်တဲ့အခါကြတော့ပါဘုန်းကြီးတို့တရားကမာများတို့ဘုရားမဆောက်နိုင်တဲ့ဥပုဒ်ဒီရရှိလာများဆောက်မဟဲ့လို့မကောင်းဘူးလားအခုတော့ပညာရေးသမားများဈေးသမားများကအဲ့ဒါကြောင်းပိတ်တယ်ဟာလားဈေးပိတ်တယ်ဟာလေသမားများကထုံထုံပိတ်တယ်ဆိုရင်ဘယ်နဲ့လုပ်ကြတော့ဆိုတော့အဲ့ဒါအာအရှိလူစုပိုက်ဆံစုပြီးလာဟိတကူကြီးဖရာကြီးသွားပူရအောင်ဆိုတော့တို့ရမောင်ကဖရာကြီးတကူမရှိဘူးမင်းပြီနဂောကကြီးပါရေးရှိပါရေးပညာရေးလုပ်ငန်းရေးကြောင့်အာမထုတ်နိုင်မှလည်းအဲ့ဒီအလုပ်တွေထွန်းထွန်းပိတ်ကြောင်းပဲဈေးပိတ်တဲ့အခါတခါတဲ့အတိုးချပြီးတော့ကြိုးစားလုပ်ရမှာအခုအားအားကြီးတော့ဖယက်လေထွက်ဘယ်သွားကြဘုရားဖူးတယ်လို့ကိုကမသုံးဘူးဖယက်လေထွက်နှလုံးမှာပါပါလားပါပေါ့ရေကမောင်းအဆက်ကတော့ခါနေသွားတာဘုရားရောက်တော့အော်တိုမက်တစ်ဖိယူရောင်းတော့ဥဒုံကြီးချောချပြီးတော့မှစားရင်တာဝယ်စားအပြန်ရရံဖြစ်ပြန်လာကြတယ်။ဒါအများသူတို့ကပြောတယ်တပည့်တို့ကကြိုက်ကြီးကို၃ကောက်ရောက်ကော၁၀ဆုံးတော့ဟမ်ပါထုတ်လည်းပဲပြော။ပါမှမထုတ်ပါဘူး။အဲ့တော့ရည်ဝဲချက်မှန်မှန်ကန်ကန်နဲ့တကူကြီးဘုရားတဆူသွားဖို့မယ်ဆိုရင်အခန္ဓာအိမ်မှာတစ်ချိန်ဘုရားဝတ်တတ်ပါကအဲ့ဒီဘုရားတဆူကပြန်လာနှစ်ချိန်ဘုရားဝတ်တတ်နိုင်အောင်ကြိုးစားကြပါသုံးချုံကပြန်လာသုံးချိန်ဘုရားဝတ်တဲ့နိုင်အောင်ကြိုးစားကြပါဘူးအခုတော့ဘုရားလည်းဖူးပြီးရအဲ့ဒီကပြန်လာပြီးရောက်တော့ကပေါက်တော့ကရကြီးပြောတာလားအိမ်နာရောက်ကိုကအိမ်ကလာဘုရားကအိမ်ပေါ်တက်မှာမဟုတ်ခြေတော်နဲ့စုံညင်ဘက်ကိုကန်ချတာအချင်းချင်းနေကြတယ်ဘာလို့ကြလဲဒါကိုပဲသူတို့ကအောင်မလီဈေးကောင်းနေလိုက်ကြတာအခုကတည်းကတာရမွေးတို့တရားတော်မှများကိုသန္တန်တိရသမားကြီးပညာတရားကိုတပါးသန္တန်သီလသမာဓိပညာတရားကြည့်အရေးကြတော့မလိုက်နိုင်ပါဘူး။ကိုယ်သန္တန်သီလသမာဓိပညာတရားပြီးတော့သူတော်ဘာသန္တာ။အေးအဲ့ဒီပြီလို့လုံးမှာဘာလုပ်ငန်းခေါ်တာ။သာသနာပြုလုပ်ငန်းခေါ်တာတို့တက္ကရာမတွေ။အခုကြတော့ကတို့လောကလူသားတွေဟာအဲတလလေးတည်းဥပုပ်တောက်ပြီတယ်ဆိုတာလူတရားတယောက်သိရှာသွားတာ။အဲ့ဟိုတချင်းလေးလို့ဖြီးတော့ရှိတယ်ရှာတယ်လို့ဖြစ်သွားတယ်လူတွေကပေါက်လို့ပဲစားကိုကျင်းလေးလားဘာမှမရှိပဲနဲ့ဆိုပြီးတော့နေတယ်ဟုတ်ပါလားအေးအေးအဲ့ဒါကြီးတတိသားဗျာဒါတို့ဒါရီယာပြန်လေးပြီးတော့ဘုန်းကြီးတို့တရားဓမ္မများသုံးသပ်ဖို့သင်ခြင်းမို့တွေးတော့ဖို့မလိုဘူးလားမလိုပါဘူးဗျာအေးအေးဒီဘုန်းကြီးကဥက္ကဋ္ဌ15နှစ်လောက်ဖြစ်လိုက်စားသေးပြအမှုမစီရင်မှုအဲ့ဒီဖယားခန်းအမှုစီဖယားခန်းကိုခொနကရှုပ်ခွေပွားပြီးတော့သူသာတရိယောဘုံဘောင်ဘုံမင်းကောင်းရှင်မတိရကဉ္စောရှင်ဘောညသမေယအဲဒီတဲ့အချို့ကဘောင်းတော်တွေတော့ဖယားခန်းသတ်ထားတာရှင်သေးတယ်နှက်ဆွဲပါလားဟုတ်ပါလားအေးအချို့ကမိရစ်ဆံဘူးလေးနဲ့မိရစ်ဘူးလေးနဲ့ဗျာတို့မောပလတ်စစ်ဘူးလေးနဲ့ဆရာတော်လည်းအဲ့ဒါဘယ်ပုဂ္ဂိုလ်ကြီးရဲ့ဇပင်မှာဖယားကိုဘုန်းကြီးတို့ကစဉ်းစားဟောကျပင်းဆိုတော့ဒေတာပါဟာတော့အဲ့ဒီတိုင်အောင်ရောက်တက်ပြီးတော့အဓိပတိဖယားအတုမရှိတဲ့ဖယားကိုဘာမဟုတ်တဲ့ဟာတွေနဲ့ဆိုပြီးတော့အကုန်လုံးရောကြော်တွေလုပ်နေကြဘူးချိုးကမပြစ်ဖြစ်ပွားဒါမျိုးကြတလောက်ဒီဟာဘုန်းကြီးပြိဿရောက်မတက်နဲ့တော့လွန်ကင်းလာပြီ
เอ๊ะมีเมียเราก็จีบวายสิบวายบ่ว่าอจุไปเลยส่วนชีบวายเนี่ยบาตาอีไม่ย้อนไม่ย้อนเนี่ยตะชาดิถ้าจําหมดล่ะอกูก็ชีบวายเนี่ยบาตาอีบาผิดโตย้อนนี่จ้ะดิอเมเป้เสียรอจีติงงั้นตัวก็ไม่รู้เลยบุญจีรก็เลยยีเด้จีเอ๋ดูละกาจังมาดิไกกูสั่นยောင်းเนี่ยปิจีเนี่ยด้วยตะชาจําหมดเนี่ยมาตั้วไปรอเว้ยล่ะอนุปี้เกล่ะล่ะกูยินจีเกล่ะกูยินจีเกล่ะครับ กูจำมาตาตะมีสามเวอาเอ็งอ่ะกูอวายีพระองค์ชื่อแต่อ๋อตั้วลงนี่ล่ะหลู่ด้วยล่ะกงสิงห์น้องยินดีล่ะยินดีครับพี่จีนเนี่ยจีคินมีมีเอาลงดิอ่ะไปหลู่แล้วก็ตาธนาตะซะตะซะเนี่ยยกแตกไปแล้วไม่ยูเยตาธนาเพ็ดนี่เลยสรุปว่ารู้ไม่ได้จ้ะไม่รู้ป่ะเนี่ยยูยูเจตนาชื่อหลู่ป่ะไม่ปกปกกูก้องตะตองละหลู่เลยก้องจีนนาชื่อๆเนี่ยหลู่ป่ะมาละมั้งล่ะ นอกกะอสวยบวานี่เนี่ยจนเอ้อหลู่ตั้นเหมี่ยวป่ะมะเหมี่ยวผู้เปียชินเลยไอ้ถ้าอย่างเอ้อน่ะจั่วว่าละอย่าเลยอมตะเหมี่ยวกันปริตาละเปียเหมี่ยวไอ้ปริตาละนี่อะสะมะซ้าတော့โยคะเปี่ยวกะนักกะลุกไปละหลู่กะลุกไปลุกะลุกเอ้อลุกะลุกไปเอ้ยพี่เราบาลุกตรงนั้นน่ะนาจีอ่ะมะซ้าหลู่โยคะเปี่ยวกะจนมิ้นป้องตะหยา ฟังมีรอมาละบาเลยเปล่าเจ้าไม่ดูสวดตะตุเปล่าลงมาละเตยะตะบามาตุตะตองมาไม่จำเนี่ยไอ้มาตุตะตองมาเม็งอ่ะตะกะตุมาณีตรงอ่ะอยู่นี่แล้วผิดแกเสียตะชั้นแล้วตอแกอาจารย์ยังแล้วใต้ญาณแล้วตรัสตาจอมันป้องลงอ่ะดาเนี่ยเม็งเตยะจะจินดาลောက်ไปสุบิรอมามีโอเกินเนี่ยตะซูหาฤทธิ์เนี่ยตะกะเนี่ยเปลี่ยนไอ้เปลี่ยนเนาะมาจอมไม่ต้องน่ะฮะ ဒီကောင်သူ့ပါတော့စာမစားလို့ယောဂပြောက်ပြောက်ဘယ်နဲ့ကမောက်ကမှာငါကမြင်သူ့မန်းစီလေးတလုံးတော့မပေးရဘူးဟမ်ငါရောင်မြင်ကြီးတော့သွေးလေးနဲ့ညစ်ပါကောရင်မမရရင်နဲ့ညစ်ပါကောဘုန်းတော့မှာပဲမပြစ်ဘူးတော်ပြီးတော့သူကလည်းပဲအဲ့ဒါအဲနတ်တော့တနေတကြမင်းနော်အဲ့နတ်တော့ရဲ့ဥက္ကဋ္ဌကြီးဥမာကဒီသူသွားပြီးတော့လောက်ပါဥက္ကဋ္ဌကြီးခင်ဗျာကျွန်တော်ညောင်မြင်တော့ညစ်ပေကုန်တော့မှာပါပဲဟမ
ไม่ได้ลงมาไปอ่ะเว้ยจุกก็มาตาลุตุ๊บพี่แล้วมีม้องเตียรู้เนี่ยเตียตะบ้ารู้เนี่ยแลจ้องด้วยเนี่ยอะล่ะชินน่ะปู่จอมไม่รู้เลยจุ๊ยหนองมีหิปกวนมาเว้ยเปียรู้ป่ะตะเกลุล่ะพ่อนี่รู้ชินน่ะรู้ตะโกชื่อได้ไอ้กว่ามิ้งอ่ะมิ้งนี่รู้ใช่มั้ยมิ้งมาตะโกชื่อได้ก่อนนี่ตาเตี่ยวเท่เว้ยกว่าตู้โกไอ้งวยฉะพี่แล้วมิ้งม้องเตียรู้ล่ะพี่ยอมมาพี่ไหนมุล่ะไม่ได้มั้ยเว้ยอะกูไอ้หลุ
ကိုယ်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 
ตะยาดาตะท้องนางกาถาโตฮอดจาโดมาพามาปริตตะเลยอ๋อญัจฉิเลยปีล้ํามันยะปิมีมังปิยาเลยไม่เตยတော့เอ้อล่ะนักกะลุกไปล่ะลูกกะลุกลุกกะลุกเนี่ยอูล่ะครับเนี่ยอะกูล่ะเนี่ยเฮ้ๆมีนเปล่าเลยอะแท้มันมีมังตะยาตะบามีนตะมีบางก็บ่มีพยาบ่ตะยาตะบาคือธรรมะเนี่ยจําเนี่ยไอ้ธรรมะนี่นางกูอยากขอใครธรรมะนี่นางปามาลักขณะหลุเปล่าอย่างธรรมะนี่นาเยอะ แล้วด้วยตะยุบเปียพอสอนหมู่จองจุบพี่တော့มาอรณณดีนี่ญัจฉิเลยไปพี่တော့อารมณ์ชันตายาย่ตั้วเลยมั้ยตัวนี้ลุกเปียเปลี่ยนโพ่เปลี่ยนโพ่ลุกเปลี่ยนโพ่อ่ะเนี่ยตัวตะการะมาดิโกเทนตะละน่ะตะโกไม่ရှိဘူးหรอกมาป๊อกกะบ่ไม่ซ้อกะบ่คุณพี่เออล่ะเดี๋ยวจะว่าไปแล้วเดี๋ยวอ๋อเอาแต่ไม่ย่อแล้วนัดดิซ้อแล้วลุถั่วยาบีเนี่ยนัดไก่แล้วจะชุเสียแล้วก็ไก่น้ํามาเปียป้ามาหมอกไปน่ะกูไม่ใช่ตาเนี่ย
ကျောင်းကြီးတော့ပြန်လာပြန်လာတဲ့အခါကျတော့ကိုရင်းပြအဲ့ဒီမှာဓမ္မဒေနာခေါ်ပြီးတော့ဓမ္မဒေနာကနေဘာလို့တော့ဆိုတော့သူ့ရဲ့နေတော်မောင်ချစ်တဲ့ဥက္ကဒေနာမင်းကိုရှစ်ခိုးပါ
ရှိကုန်းတော့ဘာလနာတိမင်းကပြောတယ်ဒီထဲမှာငါအကြီးဆုံးနဲ့ငါတကူအာနာအရှိဆုံးဖြစ်တဲ့ပုဂ္ဂိုလ်ကိုရှင်မခိုးပဲဘာကြောင့်အငယ်ဆုံးဖြစ်တဲ့ဥက္ကဒိနာမင်းကိုမင်းရှိခိုးရဟင်ကျမကိုကျွေးမျိုးပြုစုစောင့်ရှောက်နေတာကဒီဥက္ကဒိနာမင်းမဲတဲ့တော့ကလည်းဖိတ်တယ်ခွမမတိုက်ပဲနဲ့ရှိခိုးနိုင်မှာအဲ့ဒီခါနောက်ကဘွားကနေကျွန်တော်ကိုရင်ပြကိုရင်ပြပြီးတော့ဓမ္မဒိနာမိဖ
कुली मजा बेरा हो ये हम जाऊँ ना को मिश्र को देने लो प्यारे खाजा हे मकुने माबूरे जे मेरे यहाँ कुलो कन्या भीम से ठाकरे हम जाऊँ ना का लोग लो मोबा बूरे अगर ये हम जाऊँ ना मा ऐसे लो स्वयं बंदी सी रे स्वयं तुम हम ये चंचल मिला हुआ रा उधर बालू में नहीं ना ไอ้เราท่องยาไล่ตัวตะกะเนี่ยยอมไม่ท่องนักก็เลยบัวก็เลยทั่วลาไปอาตมะเตยนามิ้วตะมีนี่ပြောတာมันเนี่ยสบิปั้นโนเนี่ยเป็ดๆไปแล้วกูตอตั๋วไอ้นี่ก็ละมะนี่น่ะงูเล้งงูเด้ยีเลยเฮ้เมยตุยตุยละเนี่ยบาลงก็บาลงยีล่ะยีเด้จ้องกูจนเราမျိုးมาပြောပါบ่มีมิเนี่ยจนเราမျိုးมาดิซาเล็กๆญาณพี่อดิกูว่ามีนแกไอ้มาเมยมะลาเปิ้ลโหลไอ้เราเนี่ยตาจ้ะโหลลินลาเนี่ยตังเงินเจ็ดเตีย เอ้ยเอาแกอาการมาแช่ช่วยเนี่ยไม่ใช่หรอกสึกตะกองก็ตัดไปแล้วแช่ช่วยแกสึกเนี่ยอมวยเนี่ยอเมียงเงยมาพันให้ย่ะเอ้ยไอ้น่ะปี้เปลี่ยนเนาะแล้วแกกรรมตริกขะกรรมวิปากกูปิゅดแต่กันเนี่ยดูซัวอนาเปี่ยวတော့อเนยุจันโซดโลเวจม้าอกูบวชหนอกซุมอัตถะกันชิตัดฉันตั้งไล่ดิบวชปี้งั้นบวชลุปี้โซปิ๋ดโหล ဗမာလူငိုရလဲလို့မေးတဲ့အခါကျတော့မှအင်းဂျမအရှိတဲ့ကောင်တတ်တဲ့အတွက်တည်းရောဘဝမျိုးဘဝပေါင်းများစွာငရဲကြပြီလူဖြစ်တဲ့အခါသူများရဲ့အသဖြာအခုလို့ဖန်းစီခံနေရအရှင်မင်းရဟောဒီမင်းပေါင်း100တပါးမိဖုရားပေါင်း100တပါးသာသတ်မယ်ဆိုရင်ငရဲကဘောင်းပေါ်နိုင်ရှာမှာမဟုတ်ဘူးဆိုပြီးတော့ရှင့်အတွက်ဝန်းနေလို့ငိုပေးတာ ไอ้ดึกาပြောတော့มาတခါတယ်ဘာလို့နေသိမေးอ่ะမျက်စိလည်းနတ်မှာပြေးပြီးတော့มาတရားဓမ္မသမင်းနဲ့မိဖုရားပေါင်းတရားအကုန်လုံးပြန်လွှတ်လိုက်ပါတယ်မရိတ်တာလူကလှုပ်ပြီလားနတ်ကလှုပ်ပြီလားလူကလှုပ်ပြီပါဗျာဒါတို့ဒီကလည်းမရည်တဆိတ်ရှိနတ်တဆိတ်ရှိနတ်လွန်းလွန်းနေအဲ့တော့ဘုရားကိုဘာလို့တည်းရေတော့ကစီတော့လူမိတော့လူပြီးတော့အားလုံးနတ်မျက်နတ်ကောင်နတ်အပေါင်းတွေကိုပြဝင်လိုက်တော့မကောင်းဘူးလားမှ
ဒီကဘာမှမရတဲ့ချင်းကြီးနေရတယ်။ဝွှေမင်းကြီးရွှေမင်းကြီးဆိုတာအဲ့လောက်လုံပြီးတော့အမတ်ဆုပ်သေးတယ်။ဒါလို့သာနတ်ပြမဲ့အတွင်းဘာမှထွက်လာတဲ့ကဘုံလုံးနတ်ပြကုန်တော့။ပြီးတော့ဟိုမရရနဲ့မကြည့်လိုက်ဟိုကိုရင်မောင်သိဖောင်ညာသွားတော့မဲဥပါချီတော့။အဲ့ဒါနဲ့နတ်ပြရင်ဒီနာလင်းဘူးမိတဲ့နတ်ပဲဖြစ်တော့မှာပေါ့။ရှင်းစား ဘာမှဘာသာသာသနာကောင်းကျိုးမရှိတာတွေကိုသူများပြောဟုတ်ပါဟုတ်ပါနဲ့ကိုယ်နဲ့လက်မဆိုင်မနဲ့အုံနောက်မရှိတယ်လို့မလုပ်ကြချမ်းပါနဲ့ဟုတ်ပါလားအေးအဲ့ဒါတွေဘုန်းကြီးတို့ကတော့မှဒါသာသနာပြုတယ်သာသနာပြုတယ်နဲ့အောင်မယ်အယူကတမှုသာတယ်တက်လိုက်တဲ့ပညာတွေဘေးရည်ဘေးပီးတွေဘေးရောက်ကုန်မလဲပြိဿာပညာကိုယ်ပိုင်ညာနဲ့တွေ့ပါဒါကြောင့်ဒုက္ခဘာသာကမင်းနဲ့စင်တာပါပြီချင်းလူကိုဘဟုပ
ตะเกงกูรอไม้นี่ปีมูนี่ซะเลยยีได้ซะดิบะลูจิ๊บๆจ่ายแล้วด้วยอะต้องจ่ายยะดิโตพุทธะเยหอเปาะแจกะตะยุกะลาปุงนามุจินิมายะจะลังกะริจะเมกะยุริยะเดียวกะมอริยะลาโอเจปานิบอเปมิงาชาวิกะรอบะมะริกะเสียงกะจิงกะยิงกะยะมุยะไคญามาบะลูวะไลนะไลนะลูลุยะก้าวนาลุยก้าวอยู่ยะมะก้าวนาลุซูจูยะเลยสุดะตะบาวะอะมานาปะจะเลยเฮ้ฮะตะมอล่ะครับเอ๊ะอะกะลากะงะยุกิซะเลยบาเพ็ด ใช่มาใช่มาเนี่ยเตยุกาซะเลยถ้าเป็นมะก้าวน่ะแล้วบะดูลุ้งสิงห์จุผิดมะก้าวน่ะไม่ลุ้งเลยก้าวน่ะลุ้งยิงบะมาทะเนี่ยซะတော့บาผิดโตมาครับชู่ล่ะเวกะนาทะเนี่ยซะเลยโตมาครับถ้าเป็นก้าวน่ะกุโตลุ้งยิงบะดูปิ๊บๆก้าวน่ะชันตายะเอ้อล่ะลุ้งยิงยุบเปาะตาบายะท่านเนี่ยโตตะกาละมะฤาอะตุไม่ใช่เลยพะยาล้นหล่นไปแล้วพะยาลุ้งมาปี้ไหนเนี่ยหาฤาโหคะเนี่ย ควีน่ะลောက်ไก่ตะโลอินทรีย์ไม่ใช่เว้นเนี่ยไล่หนีจ้ะล่ะตะริชะจ้ะบาปริตัยขันยะบามะโลเลยพ่อนี่โหลมาดิสิทธิ์แท้มาอ้าวพี่แล้วติ้นหา
ဟုတ်မလားအေးတို့ဘုရားလုံမပေးနိုင်တာဗုဒ္ဓဘာသာလို့အမိခံထားတဲ့ပုဂ္ဂိုလ်ရဲ့အတွက်ပြောတယ်အချက်ဘုရားဘာမပြောသူ့ဘာသာနဲ့သူခွန်ကြီးတို့ဘာမှမပြောလို့ပြောကြလဲမလဲဗုဒ္ဓဘာသာကြီးထဲမှာအတူအမိတရားအားထုတ်ထားပါတယ်ဆိုတဲ့လူတွေကမြင်ရောထားတာပို့ဆိုတယ်ဘယ်နဲ့ကိုရီးယားနဲ့ကိုအရှိအမဆိုပြီးတော့ဒါနာတဲ့ဒီလာမြတ်တဲ့ဒီလာနဲ့သမထမြတ်တဲ့သမထနဲ့ဝိပဿနာမြတ
เอ๊ะไอ้ล่ะนี่ตริฐาเปียไก่นี่เนี่ยเปียวเลยเปียวดาบาบูสัมมิโลเปียวเอล่ะอินเลโลนมานุเตียวโลลองซะนมานุโซล่ะนมุนาลองซะโซล่ะละสาเปียวเสียอะหมายอีอูจ้องยออออยุนจุเป็ดไปแล้วจ้องมามันเตสามะแคสามะมันเจ็ด อดันเดจีบาล่ะลุกจองมามันเดสามมันเจ็ดอดันเดอะกูจองได้แต่ไอ้เฉยเนี่ยใบสกะตะทีเนี่ยสบิอลีไล่สามีวะผีกันนี้จ้ามาพอปินนี้มันบีนามาปีนานี้มันบีนามาอาบุษณายงเป็นบามาผิดล่ะมาไม่ออก เอ้ยเราเล่าย่าแม่เฉยมันมาเล่าแค่เนี่ยแต่ช่างอาโกนี่เนี่ยตรวจได้อย่างโดมยามมาปีปัญญาอีกเส้นหนึ่งฮะเปล่าเอ้ยพี่เราเลยไปเนี่ยเราสุดหรอคนเราเปล่าเลยบาลีสีดูฮัลโหลกาเจนี่นกกระดาษดูว่าสีดูฮัลโหลนกกระดาษดูก็เปล่าเลยจ้าเอ้ยนี่บาลีท่าบาลีนี่องค์ยุลีสองตัวกังวันยุลีสองตัวพวกนี้จะงับเป็นเรื่องเดียวพ่อแม่ทำว่าพี่อันนี้กังวันยุลีเปรียกังวันยุลีว่าเล่าเนี่ยท่านสอง เป็นเนี่ยมาอุดหนุนแม่ยูดูพิเศษเลยล่ะบ้านนั้นน่ะมาลูกแต่ลูกน่ะเยรียชิลูยาดนะมอดนะมอดฮะล่ะที่ลูกน่ะเยรียชิลูยาดนะจุดลูกจะการทำอะไรจ้าบาบีปริตายเอร่าจังได้เป็นตัวว่ามาชีเดอเล็กเด็กกูพูดอยู่ตัวว่าลูกนี่กูเพี้ยชาติใครพยายามตาโรนี่ยาวละคนนั้นเนี่ยตาลีเนี่ยตาลีน่ะเวลาลูกได้ดีเลย ใช่ไหมตอนนี้เราทำในลูกเราทำในตุ้มนาทำในอันนี้มันจะทำในชีวะเราทำในนี้ดิคนนั้นในตาเนี่ยยันนะพี่จ๊ะอันนี้เป็นพยานจีเอ๋ตาเย็นข้าวข้าวเลยตุ้มยันเลยกูมันเงี้ยอ๋อคนนั้นในตาเนี่ยโอ้ก็เห็นยันนะพี่บาจิโร่ลูกเป็นหมาอ่ะกูเอ็งเลยพี่เข้าคนนั้นเนี่ยก็ตาเนี่ยวิญญาณเราละมันไม่เหมือนอันนั้นเนี่ยเสียใจมายันนะกูสู้อันนั้นกูมายัน เฮ้ยเอ้าดูดีกว่าเรามาเลยพยายามลงมาบนในน้ำกูพูดดีดีกว่าลงไปในแม่ลูกเส้นสานอเส้นสานปีนี้ดิจันทร์ละพายีสุดเลยดูดีกว่าสายยังยังดิจันทร์ฮารุโอ้ตานาจีอะก้องเลยจ้ะจุดจุดจุดอันนั้นด้วยตานาเลยอะฮะเปล่าเอ้ยพี่ว่าดีว่าจะพยายามมีรอยเลือดเอาเลยยาวเปล่าเลือดมีมีเลือดก็พยายามเก็บ เกี่ยวมาละเกี่ยวไหนยังละเกี่ยวไหนยังละก็เลยพยายามกูเลยลงมาเป็นไหนเนาะเขามีอะไรว่าบ้ามาเอาเด็กสิกระกงก็เลยช่วยเลี้ยงกูชิดตัวขนมขันไปเลยด่านนี้ตัวเยรียชิลอยู่ยามละกระบะว่ามันลุ่นเลยท่าดูการมาเนี่ยเจนเนี่ยเจนมีมีใจดีอะไรกูว่ามาเก้าหน้าลงแล้วลงมาเปลี่ยนไหนเนาะกันนี่ก็จะมาเก้าอันนี้มาเก้าอันจะมาส่วนจ้าพี่ละมาเว้ยพยายามเล่าไม่จีเสียเลยอะคุณเดี๋ยวลงมา แล้วเชียร์เลิกเขาทำหมดละแต่เขาเลี้ยงไม่รู้มาเลี้ยงก็ออกกันงาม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 เอาไม่ดีเลยมาช่วยแกด้วยแต่ไหนแต่ไหนบ้างแม่ผู้ใหญ่ดูรู้เนี่ยยาวเลยยาวเลยดีกว่ายาวเลยดีกว่านี้แล้วเชียร์ชาวลาวีเราพี่เราไหนบ้างยาวเลยเจริญงานยาตมาเอาไม่ละพอทุ่งสุดเลยงานจะรออะไรก็แบบเขาไม่รู้เรื่อง มูอ้อยมันน่าจะเหี้ยมูปีโรลูจ้าตุยังก็ออกกันได้สิเนี่ยในบ้านแม่พ่อยาโดนเนี่ยยาวเวียยาวดีก็พี่อาบาลุยมีอาตัวพยาลุจีจีจีมันลูกผู้เล็กไก่ไหนอยู่ไอ้ยาเด็กอะตาลีเจดูกะท่ามีได้จะมาเชิงตู้เบียจะมาเนี่ยก็ใช่ยังใช่จังยังยังมันน่าจะมันในบ้านลูกจีนลูกจีจีเขายาวมาละ ที่เราหามาตาลีสบีเรามาในบ้านแม่บัวยาบาลูจีดีบุเลกันเราจะตาวีปูวีมาเชิงอากูเลยดูจากการมาเรื่องเชียร์เรื่องเนบีโรบีโรมาหูใจดา
di dai do hu ku di ko na so bwa do ji di da thu lai nya ma thin eh da li di da li da da ya twa mya twa bya ga ta ba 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 ta a ga na ku la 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 u ba ta ma na ta sei da par yo da ba na e tan buddha na ta da ta ba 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 ta ta ba lo so ba ba ma ga mu a ga na ma lou ne ji ba ji ba yu mwe nai ga yi pya yi ai nau yi be a yi chang ma ma ga na ma lou ba de bya bya da ma shin mu la ကုသလသာဥပသမရကုသလသာကုသိုလ်ကုသမြတ်ကိုဥပသမရပြည့်စုံအောင်လုပ်ပါဒါနလည်းမချမ်းနဲ့သီလလည်းဘာဝနာလည်းအဲအခုဒါနလောက်ကြပါတဲ့ဒါနကတော့အံ့ဩကိုနိုင်ွယ်ပဲဒါပေမဲ့သီလနိုင်တယ်ဘာနိုင်လဲဘာဝနာကြတော့ very very ကိုနည်းနေအလွန်အလွန်ကိုနည်းနေတယ်ဘာဝနာလုပ်ငန်းတွေကကိုနဲ့မဆိုင်သလိုပဲတိုက်လို့ရင်တိုက်တော့တဲ့ပုဂ္ဂိုလ်ကတော့ကြော့ပြီးပြန်နေရတော့မလိုလိုအမလီကိုယ်တော်ရူဟာသာတရားအထုတ်တိုက်တော့မအားဘူးဖေရမေးလားမရသေးခင်ဗျားတို့ရွှေဖုံးဝင်ဝင်ရင်အားလို့သေးရမှာလားဘယ်နှလောင်းရှိပြောစားအများပါဗျာတရေလောင်းမှမရှိပါဘူးအားလို့သေးရမှာလားဘယ်နှလောင်းရှိတလောင်းမှမရှိဘူးပြိတ္တမအားတဲ့ဈာန်ကသေရရင်တရားရည်ရအတွက်တိုက်တော့တဲ့အခါမှာဘာကြောင့်အရှက်မရှိတဲ့မျက်နှာနဲ့မအားဘူးလို့ပြောရမင်းပြိတ္တเออไอ้อะไรโดดกันกันมาดิตริตาพุทธภาษาဝင်တွေအတွက်ပြောတခြားဘာသာဒီထဲမှာဘုန်းကြီးတို့ကလုံးဝကန့်သတ်ထားတယ်မှန်ရလားเออไอ้อะไรအများကြီးပဲဗျာလောကလူတွေဖြစ်နေကြတာမယောင်ရာရှီလူပြီးတော့အဲတလွဲဆံမြင်ကောင်းနေတယ်ဆိုတာအဲ့ဒါလေပေါ့အချက်လည်းမရှိတော့ခွေးနာလောက်ကြိုက်တယ်လို့အိမ်လေးလေးမရှိဖက်သွားနေတာအာရောနာပါရဲ့ very sorry အာရောနာတယ်ဒါပေမဲ့ဘုန်းကြီးပြောတာကနည်းလေးတို့ကလည်းအမကြီးမျက်နှာပြောင်းတက်ပြီးတော့ဆရာတော်သံဃာတော်တွေကြောကြောလုံနေကြတာကြတော့ဘယ်နဲ့လုံးမရိတ်အဲ့ဒါကမှပူချမ်းထန်းတာရုံမာတာရိုင်းဆိုင်တာဘုန်းကြီးပြောတာကဘာမှမဖြစ်တော့ဘူးအေးအဲ့ဒါကိုတို့ကလည်းအမကြီးပြင်ဖို့ကြိုးစားကြအောင်မက်ပြောဖို့ပြောအဝေးကြီးဘိုးရွှေကြီးကြီးကြီးလေးမထင်းဟင်းဟင်းဟင်းနဲ့ရတာဒါကြောင့်အချိန်ခိုင်းလုံးအောင်ဆိုသီလသာသနာသီလကိုယ်နဲ့နှုတ်ကိုထိမ့်နေပါကိုယ်နဲ့နှုတ်ကိုထိမ့်နေပါအတိလသာသနာဆိုတာပါလားကိုယ်နဲ့နှုတ်ကိုထိမ့်နေပါကိုယ်နဲ့နှုတ်ကိုထိမ့်နေရမှာဟောအခုသူများတဲ့နှာတပြားတာပြီးဟိုကလာဒီကလာနဲ့ဆိုပြီးခင်ဗျားတို့ကလေကိုးပါသေးတယ်မေတ္တာကဘာဝနာလို့နော်တိလကတတ်မှတ်ချက်ကိုယ်နဲ့နှုတ်နဲ့ကဲဟုတ်တယ်မဟုတ်လားဒီရတဲ့အဋ္ဌာဏ်နဲ့တတ်တတ်လို့စားပြီးအငတ်ခံတဲ့လူကြီးကရှိသေးတယ်တတ်တတ်လို့စားလို့ကုစုတံပေါင်းမမရတတလို့စားလို့အေးမတက်လို့အသားမစားဘူးအနတ်မခံနဲ့လို့အသားမစားဘူးလက်ခံကျင်နဲ့ပြန်လို့အခုတော့မဟုတ်ဘူးသူတို့ကအောင်မဲတပိတော့မွေးနေတဲ့တတလို့စားတာလေအဋိဌာန်နဲ့ဘာအဋိဌာန်မက်ဖို့ရာချောင်းဖြစ်တဲ့ကုသမအဋိဌာန်မြောက်တယ်ဒီပြန်ဟာတော့တို့တက္ကရာကမကြီးရောင်းတော်ပြန်နဲ့ရောင်းလို့နေတာပဲရှိအဋိဌာန်ဆိုတာမက်ဖို့နဲ့ဒီတထိုင်လို့ငါမက်ဖို့မရလဲဘယ်ပါမစီဆိုတဲ့အတုံနည်းများအဋိဌာန်မြောက်တာအခုစိတ်လိုက်ကြတဲ့ဗတိနင်ပြီးနင်ရှင်းနင်ပြီးနင်ရှင်းရောင်းမြို့တမြို့သွားတယ်ရောင်းဥယျာဉ်ကြီးတပါခပောက်ပေါ့ဗတိ၃ခုကိုတပြိုင်နဲ့ဘုန်းကြီးတို့ကလည်းမေးတယ်ဥယျာဉ်အဲ့ဒါဘာလို့တာလဲအာဒါအပိုက်ရင်များအောင်လို့ဒီဩအပိုက်ရင်များတော့ဘာဖြစ်တယ်ဟာသိတိတက်တာပေါ့ဩအပိုက်ရင်များရင်သိတိတက်တယ်လားအာဒီခေတ်လောက်လိုက်ကြတာမဟုတ်လို့ပေါ့အေးအေးအေးဒီလိုဆိုရင်ဥယျာဉ်ကြီးလက်ညောင်းလက်ညောင်းနေပန်ကာလေးသေးသေးဝင်အဲ့ဒီပန်ကာကိုဗတိချီလန်းနဲ့တုတ်ပြီးတော့ခလုတ်နိုင်လိုက်တာဘဏ္ဍပလိုချင်တယ်လေအပတ်ရင်များတိုင်းသာသိတိပြီးမှဆိုရင်ဘဏ္ဍပလိုချင်တယ်လေပြိတ္တတို့ပြောအေးအခုခေတ်ကအဲ့ဒါဘာမှန်းလည်းမသိညာမှန်းလည်းမသိပဲနဲ့သူများပြောသမျှဆိုပြီးတော့အုံနှောက်မဲ့လုံနေကြတာလေအများကြီးရှိမစိတ်ရဘူးမပြောဘူးစိတ်ပြီးပြီးပြင်းပြင်းတိတိကြရအရဟံပူဇော်အထူးကိုခံတော်မူတိုင်တော်များစွာဖရာတနေ့တစ်လုံးနဲ့ပဲပြီးပြီးအတိပဲရှိဟုတ်တယ်မဟုတ်လားအခုတော့ဘာမှလည်းမသိဘူးအုံရင်ရောအောင်းနေရောဟာဒိဋ္ဌိညာဒိဋ္ဌိဆိုတာတွေကလည်းပါသေးတယ်ဒီတော့ဘယ်နဲ့လို့တော့အဲ့ဒီကလောင်ကမားတွေကခုံကြီးတွေကိုဟောချင်းဝင်မတင်လိုက်တယ်ဒါဘယ်ဆရာတော်ကြီးရဲ့ဗတိစိတ်ကြီးခုံကြီးတွေကိုချင်းဝင်မတင်တယ်ဟုတ်မလားလူတွေကလည်းပညာတတ်တယ်ပညာတတ်တယ်နဲ့မေးလိုက်ရင်ဘာများလဲတတိယအဋ္ဌံပရိသေဟင်ဘာအဋ္ဌံပရိသေတာအာဥဒိဋ္ဌိညာညာဒိဋ္ဌိဆိုတာကြီး
เอออะไรเลยรอกะเมียอีบาตาวิสาตนีลั่นจิเลยเบกาตายุโลบาปิเตญาคาตายุโลญาปิเตสุราเรียเลยดาริยะตะบาวะลုံลုံးมาพะย่ะเจอดากะซุอากุโตหุตะเมียอากุโตหุตะเมียมะปิยะช่องมามะปิยะช่องมากุโตหุตะเมียกุโตหุตะเมียมะยะอะยะปิบามะยะอะยะปิบามีมีรอไสกะเลมีมีรอไสกะเล ชูพวยเอเชียพวยเอเชียพอดีตรงมาพยาไดยืนจ๋าดาพยาตะสุยะสกาลพยาไดยืนสกาลพยาไดครับเอฟรีบอดี พญาไทพญาไทเนี่ยตมุรีตอสกาตะบ้าเดยะสกาตอกหมอกกูเอริพญาดิโหลโดปริตาขะซ้องติเยดาอ้ออ้อกูไหนเวบาเวฮะมะล่ะตาบาบาบาอากะนะอากุโตกะเมียมะปิ่เนเตจีวายชีวายลุงเวอีนาวปัญญาอีไหนไอ้เบยอีจอกมาไม่ปิ่บาเนโหลเปียวดาดาจารอดุละกาละมะดิกะอากุโตจารอเลยะเยเยเนปิ่บิรอนี่ดาพญาโกเมญะเปียงตอกปิ่รออู้เมต้องนี่จาฮะมะล่ะ เออเอออะไรครับเนี่ยถ้าอย่างกุโตหุตะเมียมะยะอะยะปิบะทานาทีละทานาวิปัตตนากุโตฤาสงเนเอาปิบะผู้วิปัตตนาจะรอหลุเรียแน่นี่เลยวิปัตตนาจะรอบาเพ็ดเออครับเนี่ยไอ้วิปัตตนามาแล้วไปเปล่าเสียอะไรอะหมายอยู่ดิเนาะมาเปล่าว่าไม่เปล่าดีบาไต่หมายไอ้มันไม่มาจ่อรอกไก่ตอบีถ้าอย่างอากุโตหุตะเมียอากุโตหุตะเมียมะปิยะช่องมา กุโลหุตะเมียมะยะอะยะปิบะมิมิรอไสกะเลมิมิรอไสกะเลชูพวยเอเชียพอดีตรงมาพะย่ะไดยืนจาดาพะย่ะตามญาติครับพะย่ะกุโลเมียจีไทยเนี่ย ဘုန်းကြီးတို့ကိုယ်ပဲဖယားတိုင်းဖယားတိုင်းတို့ရဲ့အဆုံးမှာပါအဲ့တော့ဒီပြင်ဒကာဓမ္မကြီးနောက်ဆုံးအချင်းရောက်ပြောလို့တာကတော့ဖယားကိုအာနာတဲ့စိတ်ကလေးနဲ့ရှိချင်သမ်းပါဦးဖယားကလည်းအာနာတဲ့စိတ်ကလေးရှိချင်သမ်းပါဘုရားလုံးမပေးနိုင်တာနဲ့ကြော်ပြီးတော့ဘယ်ပုဂ္ဂိုလ်ကလုံးပေးနိုင်ဦးမှာလဲဘယ်တော့မှာပါအေးအဲ့ဒါကြီးပြောစရာအများကြီးသတိတွေကြီးနေနေကြီးဒါတော့ရှိကောင်းရှိ
ไอ้เจ้าเนี่ยจะเจ๋งอ่ะทานตะปุริปิจิมาทานตะกิเมสุอ้ออะไรสุอ้อนี่တော့မင်းကလေးတယောက်ကအမြဲတမ်းလှလာတော့ဟိုလူဝါလူကြီးဒီလူဝါလူကြီးဟိုမင်းသားဒီမင်းသားဟိုတမ်းဒီနေမြေလူကြီးတော့မှာရန်တတ်ကြလို့ရှင့်မဲ့မြန်ဖြစ်မဲ့ဆိုတော့အခါကြတော့ကိုင်းဘယ်သူမှမယူရအာလုံးပြည်သူပါပြည်သူပါဆိုတာနားလဲပါတယ်နော်အေးအဲ့တော့အမေသူကလည်းခေမနော်လူပေါင်းများကြာချမ်းရနေနေ ตะเนี่ยเป็นยีก็เนี่ยพี่รอนานๆก็ลีตาเป็นพ่นจี้รออ้าโอ้กองเนี่ยขึ้นนี่รอเฮ้ไอ้ห่าบ่รู้แล้วกว่ามัมมาเป็นชี้พะยาก็เดี๋ยวรู้ไปได้ปี่จี้ตั้นสารมาบ่เฮียอ๋อเมปี่ตั้นสารก็เดี๋ยวเข้านานแล้วเฮ้ญัติตะบวนมวยสุดเลยอย่าทุกข์ชะไลวาอสิปี่เลยเป็ดๆเอราเนี่ยอุ๊ยเนี่ยยกก็แล้วชินตาลีพุทธราน้องกิตาวัสสะยะเตะไอ้ยะเตะก็เดี๋ยวอ้าทุ่งนี่อ๋อ ดีอ้ําเมนไหลขาวนี้เนี่ยตุ้ยอ่ะมาหมดง่ายาดุจ่าล่ะเว้ยฟีควันจะพี่รอเอ้อล่ะช่วยกันน่ะตะรุ่ยเนี่ยถุ้ยตะนี่ก็สึกแก่แล้วแก่เนี่ยจะพี่รออุ้ยเนี่ยเนี่ยญาณีจ่ารออุ้ยเองก็เนี่ยมิมิไอ้เปียบะยังก็แลจี้เลยแหอวาลาดาไม่รู้แล้วกว่ามัมมะเบี้ยอ่าชิมเมียยายีมะเน็ดก็ยาดุจ่าไล่เนี่ยปี้จี้ตั้นตามามาเปียเอ้ตะหน้าบ่าเลยกว่าเปลี่ยนไปล่ะไอ้เราบัดเนี่ยโดนจรดีกองไล่เดลอกายเนาะอมะก็
in a paper, Pianya Valley, to let one tree. And at that time, every day, to live a yard. Panagashi. No, but you go and sit here. I am Majia, I have no Yogi Yaruja, Peter, Maji, Kami, and Kama. Who in Ella Yavi, Yumabu, Trega, not the little between a sit on my mother, Piaja, Hokoshi, Mokoshi, to a little. And I said, I don't want you to go on. Jawani ka ba phi ana ga shi tai sai nu lu tu ga ma twa bu no a ai ja lo ma ya tu ywa da ri ga do bi yi lou da ma ne do bi yi lou da ma ne ne se au bi yi chu chu lai ja lo nat di ga pan mo ri ywa cha le nat di ga ba lo pan mo ywa cha ga ne tai kaung ne da ma tin ne myu swae da no
Ayane na we muri wacha do we ni lauta mane taupa. Swi muri wacha inga patke tena kalida macha na busure aga. Ka muri na muri wacha chauka muri mijige muri wacha bipyabu mune pune na tamyo lo taung taung bie. Tata gu biang ma yo la. Hamala. เอ้เอ้าล่ะบ้าจังเลยตุ๊กตาหลุตะยาอะตุ๊กนี่แหละอะเป็ดแม่ปี้ตาวัสสะเยเลยตั้วไปแล้วสอนท้าได้ด้วยตาจังตะเมียวลงมาผิดเอ้ไอ้อะล่ะโตตะกาธรรมนี่แหละไอ้อีมานี่ตะดิอะกูมาพ่อพี่บอกน่ะนอกจากนี่บาพี่มันนี่มาแม่มุนี่อ่ะจี้อยู่กูมาเนี่ยลงไก่เนาะเนี่ยลงยอกาเกเนี่ยเฉยเนี่ยลงไม่ชื่อหรอกยอกาเกเนี่ยเฉยไม่ชื่อหรอกนอกยอกาเกเนี่ยเฉยไม่ชื่อหรอกกูตะโบลงไม่ชื่อหรอกล่ะถ้าซ้วนหล่นน
ไอ้ชาเนี่ยชั่วจะซ้ํามาปริตัยก้องๆนี่บ่เบี้ยลงมาตั้วไก่เตียมะรู้บ่ฮู้ฮอดมั้ยล่ะกายกังกูก้องอ่องนี่บ่สิล่ะนอกก้องอ่องนี่มันน้อล่ะสิก้องอ่องนี่บ่เบี้ยลงมาไก่เตียมะรู้บ่ฮู้อะกูเราตะโกลงไก่ท่าดาบ่มันสิฮอดทําบ่ล่ะเอ้อล่ะอซ้วยมันนี่ย่าดาพุทธบาตาดิสุบิ๊ดอู้น้องบ่สิไล่ดาปริตัยเอ้ดาลิดาลิดายา ดีแท้ถักกู้เลยเสียดาสิเด้บ่เปล่าบ่รู้เปล่านี่อะเมียเราจี้เลยสวยแล้วซะไปซะเลยดิไปสวยแล้วก็ถักกู้ดิเปลี่ยนไปเลยจ้าน้อยอยู่บ่มาผัดได้เลยแต่ละตะลุงก็ถักกู้ยะไล่น่ะสวยจ้าเย็นลูบากู้တော့แม่ฮะบ่ล่ะจ้าเย็นลูบากู้တော့แม่บ่อยู่แล้วก็ตะบากะดิก็จะจะทําไมอะเมดีๆพะโมลี่เล่นเนี่ยทีไปแล้วแม้ตื้อแล้วน่ะพูดโดดจ้าเย็นลูบากู้တော့แม่เนาะ มันเลิกก้าวน่ะมันเลิกเลยกูก็อะไรจี้ยอแล้วสิจี้ยอแล้วปุ๊กกวยหญ่นจ้าเนี่ยนีลั่นเนี่ยตีละตะมาตะปัญญาเพี้ยนอ๋อดาชี้ชี้ซุงอะกูไอ้เดี๋ยวเรามาไปน่ะดุดกะละมาดิก็โหตุดีตุน่ะสิตะโกลงไม่ใช่หรอกกูมันเลยมาอะเมียมนี่ก็จี้อยู่จี้ดิโกมีเอ้นแต่ละเนี่ยดุดกะละมาดิอุ้งน้องไม่ช่องญาซ้ํามาเนี่ยปริตัยกูก็มามากางๆยูๆตั่นน่ะตระเตยาลีเนี่ยจบพี่แล้วอลุลุบไปบ่ล่ะไก่ๆต่อจ้าซะบ่ล่
အခုသာနာတော်ဘုရားဖော်နေတယ်အဲ့ဒီသာနာအဘွားဖော်နေရကရုံလုံးမပေါ်မီအဖြစ်ဒီပေါ်လာလို့ဘုရားတရားကိုရှင်းပြဟုတ်မလားအေးဘုရားကတော့အဲ့ဒါအနှစ်နာခံပြီးတော့တကယ်စစ်မှန်တဲ့သီလသမားတွေပညာဖြစ်ဖို့တို့ရဲ့ဘုရားဘာသာတွေကြည့်ထားအများကြီးကဈေးသွားရင်ခုမှ၅ချက်ပိုင်း၅ချက်တန်ပစ္စည်းပဲရှိခဲ့ဟုတ်တယ်မဟုတ်လား ကိုယ်လုံးရင်နာကကိုယ်လုံးလို့လည်းပစ္စည်းကတစ်ဆယ်တန်တရားနဲ့တစ်ထောင်နာနေရှိတယ်။ဒါပေမဲ့ယူသားရင်ကြီးစွာနဲ့ခုမှ၅ချက်တန်ရှိတယ်။အတော်ရဲ့အမရဲ့ညီရဲ့အကိုရဲ့၅ချက်တန်သေးပါ။၅ချက်တန်ရှိပဲ။ထိုက်တန်တော့ရက်လက်ကိုသာလူချင်းရ။ဟုတ်တယ်မဟုတ်လား။အခုကဘာမှမလုပ်ဘဲနဲ့ကိုယ်လောကလူသားတွေကငွေတွေချလေးရင်းနာနဲ့ချောက်ရရလူချင်း။အခုတော့အဲ့ဒါလည်းမဟုတ်တော့ဘူး။သွားသွား
ြစ်နေရထားတာဘုန်းကြီးတို့တော့ဘာဖေးရမရောင်လို့တော့မခေါ်လိုက်နဲ့ရောင်လို့တော့မခေါ်လိုက်နဲ့ကိုကိုဖေးရမောင်မောင်ဖေးရဘယ်နဲ့ဗျာအဲ့ဒီတိရောက်တက်လာတဲ့တို့ဒကာရမတွေကဲတော့ပါပြီဒါကြောင့်သီလသမာဓိပညာရှိဖို့လိုတယ်ဘာလို့လဲသီလသမာဓိအေးသီလသမာဓိပညာရှိဖို့လိုပါလေပြိဿာသံဃာတော်ရှင်မြတ်များရဲ့ဘုန်းကြီးသူတရားတွေခွင့်ပြုလို့ဟောခဲ့ပါတယ်နော်သံဃာတော်ရင်ညသာစားရရှိမွားရှာရကိုရင်းဟောပြုပါလာခါရှိသလားလာခါရှိသလားအေးဘုန်းကြီးတို့တော့မရဘူးလေသမားကလေးကဘွားရတော့ငွေ 9,500 တော့ပေးလိုက်တယ်နောက်တစ်နှစ်မှပေါ်မလာဘူး3နှစ်ရှိဘုန်းကြီးတို့မရလို့မရဘူးပြောတာဒီမြေမပြောသိဘူးပရိုမိုးရှင်းရှိရဘုန်းကြီးတို့ဓမ္မကတိကဘွယ်ရတာ၃နှစ်ကျော်သွားပြီ။ရရင်မဟာဓမ္မကတိကဘွယ်လို့မဟာကမ္မထာနာတတိယဘွယ်လို့သိနေဆက်နဲ့သိလူကသီရိသူရမဆိုတာဘာဆိုတာဒါရရမှာမို့သူလန်းစင်မှန်းရင်လူချင်းလို့ပြောတာမဟုတ်ဘူးမရှိတာ။ဟုတ်မလား။အေး၆လမ်းရေးကကောင်းလိုက်တာဘယ်လိုနေရာသွား၆လမ်းရတယ်တော့မသိဘူး။တခုရှိတာကဒုလောကလူသားတွေကတစုံနေရာအပြစ်ရှိဝိုင်းပြီးတော့မာသာလိုက်ကြတာတခါတည်းဖဏနဲ့ပေါက်ခဲနဲ့ထုတ်ကောင်းရမွန်ရလောက်တဲ့လူကြတော့ချီးမြှောက်ဖို့ရတော်တော်ဝင်လေးနေတဲ့တို့လောကလောကကြီးကိုပြောတာဟုတ်တယ်မလားဒါဘုန်းကြီးတို့ဆိုညစဉ်ဒီနေ့ဆိုအဲ့ဒါတရားဝတ်ညအတိုင်းညနဲ့တချို့နှစ်ထပ်ခွန်သုံးထပ်ခွန်တွေဟောပြနေရဟုတ်မလားအင်းထောင်လန်းကြီးဘယ်နေရာသွားထောင်လန်းနေကြတယ်တော့မသိဘူးပြိတ္တာကြီး
มันดีขึ้นอยู่ล่ะไม่ดีหรอกไม่ดีกูบอกล่ะเลยฮะบ่ล่ะเอ๊ะไอ้อะไรนี่จริงๆถ้าอย่างพ่อนี่ลากะไม่ใช่โปรโมชั่นไม่ใช่เป็นสินยอดสิกูสารนั้นสินนั้นเนี่ยจบไปแล้วตันนี่จริงๆอโจปุญนี่ล่ะ40เนี่ยตะนิดสิกูรอว่าบาจูนี่ปุญนี่ล่ะเนี่ยสรุปกูเนี่ยอโจนมาหมดอโจนมาหมดบ่นี่กูยังบ่ว่าล่ะ9ว่ากูยังบ่ว่าล่ะเนี่ยบ่ว่าล่ะ 30เนี่ยเลี้ยวป่ะพอดีว่ะไอ้นี่มาบาลุเนี่ยแหละจ้ะเนี่ยตามาซ้าชิ้นนี่ดุฑกะตะกะมะนี่ไอ้ตัวกุ่งจีนุ่งจะชิ้นเยโกตะยุกพอนี่ล่ะ40เนี่ยตะเนี่ยไกลไม่รู้ยินไหนเนี่ยเปาะเอ้บ่อยู่ก็หลุดออกไล่มาถึง30นี่โมดองคงแต่นี่แหละมะล่ะเอ้อะไรเฝ้าล้างอีเวดีอะก้องก้องนี่ยะเนี่ยไม่รู้ล่ะถ้าอย่างโดกะบ้าจีก็นี่ เออลูกเดียวก็โคดจนไว้เผยผู้ก็หล่มเลยลูกเดียวก้องรู้อยู่เลยส่วนฉิ่มยอดผู้ไม่มนต์นี้เด้อโดนกะอ้าวมะล่ะเอ๊ะๆอะไรลูกเดียวก็มาเมียนตริฐาถ้าอย่างดีตาธนาดอจี้ก็โดไปอ่ะล้วนๆกูๆยากะห่าวเหรอครับๆชวยเนี่ยตวยเนี่ยยิ้มเลยอ่ะบ้านเนี่ยยิ้มเลยยิ้มเลยถ้าอย่างเตยอาสมาอตวยรออนันตอบารออนันตอองค์ขาวรออนันตเมลุงรอ ถ้าว่าเนี่ยตะวันมุก็ตะว่าดีตะหลุผัดตาบะตุมัตติดะหลุไม่ผัดบะบุเอ้ถ้าอย่างเนี่ยลงเนาะอนันตกาวมุยตะกาวมุยชาตะจะเจ็ดเจ็ดมาหลุตาทุ่งโลยายนะตะโกลุทุ่งหยายอยู่เพชรตุเอ้ถ้าอย่างเนี่ยลงเนาะอนันตมาเนาะอนันต อตุยโรอนันตาองค์ของอนันตตุเป็นนิทานนาดอจีก็อฉิใส่ขยะเลยสรุปเปาะไปบาบิเอริเดปุยตวาวะปอลวินอองอถวะทานะท่านเปลี่ยนมิตรละไขมาอภิวายะดีเดบารณะติยะมหาปณะเป็นนามาริตังการิเนบริตาโดตัตตะเอกมหาอิมหิติสันนะเทวียะก็ใช้มิปฏิตันเดงกันนี้อีตากะเทวราก็พะยะติจ้องจ้องเทวราก็ พระองค์ก็ได้ยอมจันทร์เนาะฉิมะတော်มาเจ้าหลัวที่แต่อยู่อุตตมเสียอยู่ก็ขอพี่တော့ควက်สิกุตายเนาะไอ้นี่มานองตาမျိုးมาဖြစ်အောင်ဆိုပြီးတော့ရဟန်းတော်တွေကအလှဲချတဲ့ဆိုပြီးတော့မြတ်စွာဘုရားကိုစောင့်ကြ။မြတ်စွာဘုရားကအာထာနာမေတ္တာမေကေဝေနဝကတော့ယံပရုပကမေနဇီဝိတာဟောရောပိယနုတကဝေနာဘေကဝေတရကနာပရိနိဗ္ဗာန်ယံတိချစ်တလို့ငါတို့ကူမရှာလေ။ มิโนยะกันท่าดูราสาเปติญญะช่องยามุวิปัตตนาดูราเตยะธรรมอาตุปวามะมุโกราอุสาเปบะโตพะยาโรมีดิบะดูเยละเนเนมาอัตติโยชุ่งจังมะสิบูไกไอ้เราเนี่ยเสียอยู่ก็ขอกูโยกะเปาะตอมมาเตยะฮอกูลาละตางาโรดิยะวันวันตะตาโตพะยาจำมาตวาบีนี่ก้องตวาบะละเราอาลีเนี่ยก้องซ้ายนี่ลุบไปเลยพะยากูเทวดาอกกเขียนเยปะลีเลยเทวดาจองเปาะนี่ละบะดูจองเปาะ အဲ့ဒီဒေဝရာအကြောင်းပြောတဲ့အခါကျတော့မဘယအကြံမှာတော်မူလို့အခုလောရှိဝင်းညီမရသမယုံမတရားဟောဖို့ရလာတဲ့အဲ့လိုလာတဲ့အခါကျတော့မှခြေသားတော်မဘယလာတဲ့အခါဘာစကားပြောနေကြတယ်ဣမာယနာမတိဟုတ်တယ်ဒေဝတာအကြောင်းပြောနေကြပါသဘယမမိတဲ့ခြေသားတို့ဒေဝတာသည်ငါဘုရားအဘဝဘုံမြတ်စွာတဲ့ ရှင်ရပင်မညွန်းနွမ်ပူရင်အောင်ထုတ်ပြီးတကားလာဆောင်ရွက်ခဲ့တဲ့ဒတရဇ္ဇခန္ဓာဝခန္တီဝါရိဇ္ဇသုလဓမ္မပါဠဇ္ဇဘာဇ္ဇသုလဓမ္မပါဠဇ္ဇထပ်ပြောသုလဓမ္မပါဠဇ္ဇ ဖေးရင်ခေါက်ခေါက်ပါတာကြမပြီးမပြီးဘူးပထွေးပါတာကြပြိလိုက်ချင်နေငငရရစခါတဲ့စကလုံးနေညံပြောလိုက်ပြိလိုက်ချောမကြည့်နိုင်ချင်တော့ဟာဇူလာဓမ္မပါဠဇ္ဇပြောသုလာဓမ္မပါဠဇ္ဇအေးအဲ့ဒီဇတ်တော်ကိုမြတ်စွာဘုရားဟောလို့အခုနုလေပြီးတဲ့အခါဗာရဏသိပ်ပြီးမဟာမတာပါမင်းရင်မင်းမို့တော့တို့ရဲ့ဖခင်အလောင်းဘောရမဖခင်အလောင်းဒီဓမ္မပါဠအမိတော်နဲ့ အဲ့ဒီမဟာမတာပါမင်းရဲ့မိဖုရားကြီးစန်းနာဒေဝီရဲ့ဝမ်းကြတိုင်းမှာတန်နေอยู่ခဲ့ပါတယ်မိဖုရားကြီးကဘယ်လိုမင်းတရားကြီးကမဟာပတာပမင်းတရားကြီးကသားတော်လေးက
Dhamma Bala. Bala le? Dhamma Bala. Oh, Dhamma Bala. No, this is it. I'm not alone. Oh, Dhamma Bala. ไกลไอ้หลอตาหลอนี่มวยกว่าลาได้อกาจ้ะรออยวยกูตั้วจินไล่ดอกไกลบริไตคนละลาอยวยยอกพี่เป้อยวยเหรอชนายจอยมีตากันเนเนยี้สิเดะโซโลบุญญีรัวเอ้อล่ะชนายอปิโอยามาဖြစ်ๆเนาะไอ้หลอคนละลาเลยอยวยยอกลาได้อกาจ้ะรอตาโลยอกพี่ลิตามีดายีจิฉังเนี่ยตะบอกจ้ะกะ มิบารุวันเหยจรันดีกูตาลิกูกูบุญญีรอดรออลามะยุสูราดอกูมีอ่ะโลกงาฆ่าหน่าซงโลပြောတော့ဟုတ်တာဘာခင်ဗျားတို့ဘယ်လောက်လာလာဘုန်းကြီးမေမေးကြည့်ပါလားသူသားလောက်လာပါအေးအခုလည်းပဲပြိတ္တရေသန္တာဒေဝီမိဖုရားကြီးလေးဘာနမုသန္တာနာလာငါကြောင့်ချင်းချင်းမြေလုံးလေးကဝဝနှုတ်ကန်ကနီတရားတရား ပချိုင်ကလေးနဲ့ပမောကလေးထွက်ပြီးတော့နေတဲ့သားတော်လေးဓမ္မပါလာတခါတည်းချစ်လိုက်တာရေမောချုံနံသမ्याလိမ့်ပြီးတော့ဂရိပံဝတ်တော်ပြင်ဝင်ရပိုက်ထွေးပြီးတခါလာထားပါတယ်အမေနဲ့သားပေါ့ကြည်နူးနေလိုက်ကြတာဟုတ်ပလားတခါတည်းနဖူးလေးငုံနံလိုက်အမေပဇာလေးနဲ့သားနှာခေါင်ကိုက်လိုက်အမေတခါတည်းပဇာနဲ့သားပိုက်ကပ်ပြီးတော့ဘူးမုံလိုက် ไอ้หลอจีนุบิตะกาลาตะกาเรณีดงมามาปะตะปะมินีส่องเนาะจั่วลาบิดีเพณะดีตาดีตาณะติยะเปตะไสงเตียนตันสีรามะมุลีกะลาโลมีพะยาจีกะขยูและมะจั่วสุนียาและมะเป้แกเมกูตาลีโกฉินพะเอโกและฉิกะยายอกบาบิไอ้หลอตะบอตวะณะณีเดอะกาจะรอปะริตะสีไสงโนบงไสงโนอานาโลยาดูโซซะตึกจอกเสียกาง ဘာလို့ကြောင်းကြရကောင်းတယ်လဲအော်ဒီမိသားစုကငါ့ရဲ့မေတ္တာကြီးခေါ်လုံးပြီးတကားလာကြည်လေးလေးချွန်ချွန်ပြပြအာရဝမ်းသာပျော်ပျော်မြွမြွဖြစ်နေကြပါလားဆိုရင်ဒီဇာလဟာဒီလိုမဲ့နေထိုင်ရအခုအဲ့ဒါလိုမဟုတ်ရာသူစီစိန်အာနာဂုံသိမ့်ပစ္စည်းဆိုတာကလူကိုမြောက်တာလူကိုဘာဖြစ်တာအေးမြောက်တာတယ်ပရိသတ်ရအဲ့ဒီကြောင့်လေးတွေပြောရင်လည်းအများကြီးပြောတော့ပါနော် เอ๊ะๆๆตาเนี่ยสอပြီးတော့มาอ๋อๆสันนัตติมิ้งน่ะตาကလေးတည်းอ่ะငွေဖွာလာတဲ့ငါကဲလို့တိုက်ပြီးဥက္ကေဘယေဆိုတဲ့အာနာရှင်ပုဂ္ဂိုလ်တော်အယုသိမပင့်နိုင်တော့ဘူးဒီသားဟာကဲရဲ့တက်ကြီးလာမှာဆိုမလို့သောဣတိမာနမင်းရိတ်တတိမနုဿောဣတိလူရဲ့လို့မာငါကိုနမင်းရိတ်တတိမအောင်မေမမတ်တင်တော့ဂယုမစိုက်တော့ဘယေ ဒါကြောင့်ဒီကောင်လေးအပြည့်ရှင်းမယ်လို့ဆိုပြီးတော့မှကျွေးနန်းတော်ကလူသားသမားခေါ်ဟဲ့မိဖုရားကြီးရဲ့ရင်ွယ်ရားရကသားတော်ကြီးခေါ်ခဲ့ဒီတော့မိဖုရားကြီးကမြန်နကွာသားလေးနဲ့ကြီးစိုက်ပြေတကားလာနေတဲ့ဘယင်းကြီးကလည်းပြိတ္တရဲ့နှုတ်ခေါင်းနှုတ်ခေါင်းတော်မသားပဲနဲ့ဆိုပြီးတော့ပြန်သွားတော့မှအင်းအလိုမကြဖြစ်သွားပြီတိလိုက်တဲ့အခါကျတော့မှဒါကလေးကြည်ကြည်ပါအောင်ပြည့်ဖက်ပြီးတော့မှင
ဒီဝိယာကြီးရဲ့ကြောကိုပြင်းနဲ့စော်ပြီးတော့တသာသနာဒေဝိယာကောက်စိန်ဟာဒီနာပါရီတဲ့ဟုတ်ပိတ်ချိန်ဟာဒီနာပါရီမိဝိယာကြီးရဲ့ကြောကိုပြင်းနဲ့ချလိုက်တော့လက်ဖြတ်သွားတဲ့အခါမှာယင်ဝင်ရတဲ့ကကလေးကိုခြေတော်နဲ့ချောင်းဆွဲပြီးတော့ပေါ်သွားပြီဘယ်သူကလူသားသမားကသူအပတ်တက်တဲ့အတ္တပဲရှိစဉ်းစားစဉ်းညာတို့ကိုညစ်စာတာတို့သူမရှိဘူးအပလားအေးလားကျွေးလင်းမှန်းတဲ့ချင်းချင်းမင်းမွေတဲ့သားတော်ကလေးပဲထီးရိုင်းနံဟရာဖြစ်တဲ့သားတော်လေးပဲသူမစဉ်းစားဘူးလူသားသမားကလက်လက်ပင်းရဲ့သတ်ဖို့ပဲပြိတ္တာရဲ့နော်အဲ့ဒါနဲ့ပဲရင်အပါတော်ရလွတ်တော်မှာတွေးခေါ်မြောင်မြင်ချင်းမရှိတော့ဘူးပြိတ္တာရဲ့ခိုင်းတာလို့ပဲလို့ဟောတခါတည်းယူသွားရဲ့ ဒီတော်မိဖုရားကြီးခင်ဗျားတဲ့နာရဲမှာဓာတ်ွက်ပြီးတကားလာစပတ်တယ်လို့ယင်ဝါမှာဘုဒ္ဓလိုဆွေယုံကပောက်ွက်တယ်လို့အလုံးကြားသားမဟုတ်ဘုရားကြီးဘာရင်များဖြစ်ကုန်သားလဲဟဲ့ငါသပြန်ပေးနင်းတို့ရလဝကြရင်နဲ့ထိလိုက်လို့ငါသားလေးသွေးကြီးတော့ကုလိမ့်မယ်အပြိလိုက်ဟိုရောက်တဲ့အခါကျတော့နိုင်ရင်ရှင်းနေတော့တင်ပြီးတကားလာဂိမ်းကတော်မိမဟာရာဇာလူသားသမားကမေးတယ်မေတ္တရာကြီးချုပ်ပါလို့ရ ဒါသာဟာထေစိန်နာသားတော်လေးရဲ့လက်နှစ်ဖက်ဖြတ်လိုက်ပါတယ်လို့
Belu da. Tu da no. Tu da aye kau kau. Ari maji yo ni kau mana digara. Nalauwe mara dua da jam beri da ye. Di kau jam. Mibe aye ka ngaku niya ma beda kayu ma josura sobiro kali huyan loke. Kali hu babi. Ada. Kali da. Enak nak cobi lo mibe aye nauka layla lo mida lo alo. Mimakong shumakong mala Badi ngadi ni chadau kouchi apchi desi ni ro mama Shwe liang mali na chese Mimwe bito dagare tiyai na haya Pado yara nadi lo piu dhabi mamao Ajira tayyam chi yali Mertura madde doba hu mamao paya Mibia iya biyo shari Dabi madangay lo kama koto man Bato me pchato me ampani le pya Nau song jaro hami wa duzi Abu anna tari nyo ma bada pata Ida mokadu dama pala hati me dewa serehi Dewa bala di puri dene uji shime Rinyo mabda bata mabda padu ingo nanyi pyo a Ami wa asana dewi dwingo payana maro di dalin Dudiya bjeko bjumi gabai buen nada sinalo anogo pshasi gami pali Dada ma toja ume Sana Dewi Dwingo Paya Nama Doya Hati Dwe Paya Unge Hoi Seyo Mole Dogo Sey Na Vato Mu Chato Mu Paya Ida Nama Pala Madi Nama Le Kona La Tha Ayuwe Tha Sire Tha Doli Dama Pala Go Mo Sadu Karuna Se Dwa Meta Aapye Tana Jivyu Kwen Lato Mu Vashinta ชวนนั่งจ่อชิมิงพะตานุติเมยาเจชวนนั่งนั่งสุปันชนมุบาพะดีตาลีดีกุมะบุมาลีบ้ามาลีจอดอยู่คนละท่าเบสิกาดีเดแต่แกขยุมมาจ่อโซรากับพะยานามารอนิยามบีรากับพะยานามารอับยิ่งสีเดพะยานามารอเล็กกว่าพะยานมุบาพะยาบ้าลีขึ้นอยู่รอมุบาเยลูกูซาบิวชาวาดีอเมมิตา ปามิดาเอ๋อะไรกันจ๊ะล่ะมามองมิมยามิมยาเยฉิ่งดังไหลแฮมิมยาเยสวกกว่าตัวเดียกามาเมยเยยะไหลดอลูซาตะมากาตัวเมียเมียแท้ละเดเยเตญีเนี่ยคุกจะฉะไหลทาตาดอลิคนละนาอายุลุมะมะกะลิเยเลนะเปดตุยเยปันพะปิดอปัดถั่วลาบิ อาจารย์มาดีดีเลยเอ็งยังอามีพี่มามาคงฟ้าคงฟ้าเนี่ยตัวเอ็งมีอามีอามาช่วยพี่อะไรมุดเดียวว่าไล่ข้าพ่อฮัลโหลตาฮัลโหลตาส่วนเนี่ยถึงได้ยังมีพี่อายุปีทวีดอลลาไล่ข้าเอร่าจะนั่งชิมนั่งจ้องมองยิ้มมาอย่างนี้ก็ช่วยมีช่วยยาช่วยดอกชิบปุ่นช่วยมีเดบิ้นใบเงินเนี่ยใหญ่เล็กขันยันตัวลุ นับผู้เนี่ยเชี่ยมีเนี่ยใหญ่กว่าไรแต่เห็ดเด็กกว่าบีรถตุ้ยใหญ่ปั้นถั่วลาเลยตายลิสุดต้องมีจับชิกเด็กกันนานาใจงานเลยผิวผีเลยโนยีเรียปั้นถั่วลาเลยเอานั้นช่วยมีช่วยยาช่วยมีเลยยานเลยรถตุ้ยไอ้บัวแท้ก็ตายลิเล่นเนี่ยเพ่ปลาลาบีเชี่ยตายเอ๊ะเชี่ยตายเอ๊ะชิซะบ้ามาหุบเด็กลูกเลยจ้ะใครอยู่มาช่วยสุรากะอเมริกามาเป็นมิกรากะอเมริ อเมริกาเลยยุติการใช้ยาเมื่อจะจีนยานาจะตัวเองเพียงยุติลิซาทว่าพี่นี่จะหัวเดียชวนนั่นน้อยตรงนี้จะน่ารู้พี่ไปเหรออากุโรดีเป็นนาดีตาดีตาเนี่ยดีเป็นชีตาเวชอบีโรอเมริกาพี่ก็โลงานตาลีดูมีอาจารย์กูยังเล่าให้ชูตาโลอากุโรเล่นนั่นแบบพี่ยาบาปอลาตาอเมริกาลูกชิลูมาพี่นายบ้ามาเลยตาเย่ เมียยี่ดีดีจ้าบีรถต้องการจีสวาเนี่ยมีวิญญาณยี่มาเนี่ยลั่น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 เนี่ยขันธ์ยังไงอะไรไอ้ลมเชี่ยลมไปกันลมมีมาราจามีเดียบาลอยากมาเลยจุดตัดตาบารีสีน่าเนี่ยชินเนี่ยช่องชั้นเลยองค์เดียบาร์เลยดีกันมีวิญญาณยี่กันยา ตายยันนั้นไปยิงวิญญาณปุ้ยเพย์ยันกันเนี่ยบิดาลาลั่นจะบิดาหน้าจะไปไปเลยบาร์อัลูจ้าทำมือจุดเทียบเทียบปารีมีพิกุมิเลยสาวนั้นจะมีผมมีจะบาลูสิงเดียริมยาวิงกูโกมลามาลามามามายาช่วยสิทธิ์ตัวมันในอินเดียที่ชุกชุกมือบาบายาแต่ยาเราหันมาไม่รู้มาจ้าลุมาเลยอ่ะ
เอ้ตะแกระจ้ะเหรอดีตาเนี่ยกูก็มามาเป้ๆเมมๆแล้วตดติดตดตาบลีบาลามาเปาะตัดชาไปบ่หนูเงเงซุยอีเวกะรีเนี่ยဖြစ်ပါတယ်ခยีมาโจซุเนี่ยมาเป้ดีครับพญานมรดาဖြစ်ပါတယ်အခုတော့ဘယ်လိုမှစားချမ်းမရအောင်ဆိုပြီးတော့လက်ပြန်ပြီးတဲ့ကြားထဲမှာခြေနဲ့ဖက်ဖြတ်မဲ့ဆိုတော့မောင်တော်လွန်းလွန်းမိတဲ့နဲ့စဉ်းစားရှင်ရင်တော်မူပါတတိသမဏေညာဝယ်ရှင်တော်မူပါမောင်မောင်ဖယားအဲဒီလိုပြောတော့လည်းမရတဲ့အခါကျတော့မှပရိသတ်ရဲ့တက္ကရာပါဠိရဲ့ပေါ်မှာတင်ပြီးတော့အာမေဝဒုသိယဘုဟာနာတာရညောမဘတပတ္တဣဒံမောဇလူဓမ္မပါလံပါရမီတေဝစေတေဟိဒေဝဘာနတိပုရိသင်နဲ့ဥပ္ပိရှိမေရေညောမပတပတ္တမပတပတ်တွင်ခောနာညီပြောအာမဟာမေဝသာနာဒေဝိကေဘယနမရောဒီတာလင်ဒုတိယပြစ်ကိုပြမိခဲ့ပါ၏ဘဝနာတာနှလုံးလောကဖြည့်ချီခဲ့မိပါလေ၏တတ္တမထို့ကြောင့်မေသာနာဒေဝိတွင်ကိုဘယနမတော်၏ပါရိယောဒီနပတ်သောခြေတော်ကိုစိညာသတ်တော်မူဖြတ်တော်မူဘုရားဣဒနာမပါလံမတိနာမလည်းခုနလအရွယ်သားရှိတဲ့သတော်ဒီဓမ္မပါလကိုမုံစတုကရုဏာရှိတော်မေတ္တာအားဖြင့်တဏှာကြည်မြူဖွင့်လွတ်တော်မူပါအရှင်သာမလာပါမမဘုရားသားကလေးမှာအပြစ်မရှိလို့အပြစ်ရှိတဲ့နမတော်ခြေတော့တာဖြတ်တော်မူပါဘုရားလို့ကိုးစားပြုရှာတယ်အဲ့ဒါအမေမေတ္တာဘာသူမေတ္တာမေရမေတ္တာအေးအမေရမေတ္တာအမနာကြီးမာတယ်ရဲရဲတော့နေထွေးသွေးအပြစ်နဲ့မဆွတ်တော့ရဲ့မှန်ဆိုတော့ချူပွေးတဲ့နှုတ်ရည်အပြစ်နဲ့ထုတ်ပြီးတော့တိုက်ပေးတာဘာသူပါလိမ့်အေးအမေဗျာတာရနှုတ်ရည်ဆိုတာသွေးနှုတ်ရည်ဆိုတာအပြိုရှင်များမှနှုတ်ရည်မထွက်ဘူးမိခင်လောင်းများမှသာလဲသားဘောခင်သွဲတဲ့ကြည်မာသောကရုဏာမေတ္တာတွေကြောင့်နှုတ်ရည်ထွက်ပါတဲ့အဲဒီတော့ဆိုပြီးတော့ကိုယ်စားပြုတဲ့အခါမှာလည်းဘုရင်ထိပ်ပြားကမောင်မင်းများမိဖုရားကြီးထိတ်ချလိုက်ဟဲ့မိဖုရားကြီးဆွဲခေါ်သွားတဲ့အခါမှာမျက်ရည်ပြလိုက်တော့လူသားသမားကအသွားများများထက်လာတဲ့ရဲချင်းကြီးနဲ့ခုတ်ချက်ချလိုက်တာဟောตาลีရဲ့ခြေတော်နှစ်ဘက်သွေးပွက်ပွက်ထွက်ပြီးတော့มาจ่าลาပြီအဲဒီကကြာတော့มาမိမယားရေခမျာရင်ဝမ်းမဘုံဆယ်လုံးစုအုံငါကွဲပောက်သွားတယ်လို့အာ၆ချက်ပြန်มาပြီးတော့ตาဟေးလူကလေးလို့ဖန်စီချုံအောင်တဲ့ကြားလည်းကပြေးထွက်ပြီးတော့လာခဲ့ပါလေအဲဒီကမင်းတန်းသင်မဆိုတဲ့ဘက်တရားမူကြီးမယားတွေကဆွဲမိဆွဲရဆွဲလိုက်တော့ခြေပွတ်တိုင်းဆွဲမိတဲ့ပြင်ตาတော်လေးဖိုင်းနဲ့ပါတော်လေးစီပြေခဲ့တဲ့မိခင်ကြီးဘိုင်းကနဲ့လဲပြန်ပြီဒီခါကျတော့နှာခေါင်းနဲ့ကြံမြိုက်ချိုးလိုက်လို့ဟောသွေးတွေတော့ထွက်လာတယ်ပါလီစွတ်တောင်းနေကြဖြစ်တဲ့ကနာနဆိုင်ကနှုတ်ရည်အစာပဂတိသွေးတွေထွက်လာပြီဒါပေမဲ့လူကုနာယာမှန်သဘောမထားနိုင်ဘူးတဲ့ဒါရီလူကလေးလို့ဆွဲမိထွက်ရဆွဲလိုက်တော့ချီတောက်ပြက်ကလေးနဲ့ကိုအမိရင်ဝင်နဲ့ပါလာပြီဖြစ်ရတယ်။အာရဲဖြစ်ရတယ်။အာရဲ။ဘယ်လိုမှစားစမ်းမရအောင်ဆိုပြီးတကားလာဖြစ်ရတယ်။အမိအတွက်ဆိုပြီးတော့ပို့ပြီးတော့ရင်နာရတယ်။အေးတကယ်လို့နေရာမပိတ်ခရီးမကြိုးစွန်းသေးကအမိလာဖြစ်တဲ့အခုတော့အမိအတွက်သားလည်းလေရဲရဲစက်စက်နဲ့ခံစားရတာအမိဘယ်လိုဖြစ်လို့မှပြင်နိုင်မှမလဲသားရဲ့။ငိုကြီးချမ်းမနဲ့နေတဲ့အခါကျတော့မှတကရာကသောတာပတိသူစိတ်ဇမာနေသူတိဝါရောတိနပရိဒေဝိခန္ဓိသာမေတ္တဇာပုရိစာရိကံတပေတဝါတိဝါသေးတိသောတော်ဓမ္မပါဠိတွင်ခောအလောင်းတော်ဖြစ်တဲ့သာတော်ကလေးပြဟာတာပတိသူလက်ချင်းနှဖတ်တော်သည်လက်နှဖတ်ချင်းနှဖတ်တော်သည်စိတ်ဇမာနေသူထောင်းထောင်းပြကြွေကြလေကုန်သည်ရှိသောနိဝါရောတိမငောကြွေနပရိဒေဝိမမိတံခန္ဓာသာသီခမခေါ်တဲ့ခန္ဓာပါရမီတော်မြတ်ကိုယ်တော်မေတ္တစာခွင့်လွန်မှုဆိုတဲ့မေတ္တာပါရမီတော်မြတ်ကိုယ်တော်ဥရိစာရိကရှိသောပြု၍ပုရိစာရိကတပည့်တော်ရှိသောပြု၍အဓိဝါသေးသည်ဒီသဒနာဖြစ်ပေါ်ဝဲ၍မနေကြည်မြူသီခံတော်မူခဲ့ပါပေသည်တကားလက်နှစ်ဖက်ဖြတ်ခြေနှစ်ဖက်ဖြတ်ခံရတဲ့
ပါတော့ကလေးကသစ်နေတော့မမပတ်လဲလဲကလေးနဲ့အမေကဲပါဦးဖေးကဲပါဦးတလုံးမမဆိုးဘူးနာပရိဒေဝီတဲ့မမေကြမ်းအေးအဲ့တော့ကြောင့်မင်းကလာနေပဲမလို့ဘီရင်ဖြစ်ပြရမှာတော့အားမရလားမိဘရားကြီးမှာတော့ငိုကြီးရမျက်ရည်ကုန်တော့ဘီပူပြန်လိုက်တာတော့ကရောက်လာရာဇာနာမင်းနေကြလူသားသမားကအိုမင်းရာကျွန်တော်ဘာလို့ရမလဲကိစ္စပြီးမလားဆိုတော့ဟေ မဘီလေးဝတ္တသာဒီမဆိုင်တာခေါင်းဖြတ်လိုက်အောင်လေမလဲတော့အဲ့ဒီအခါကျတော့မိဖုရားကြီးခင်ဗျားနားထဲမှာဓာခွဲကစားပဲတလို့အပြည့်ဖွဲ့ကြတရားလေးအလိုမောင်ဖုရားလုံးလုံးမိတင်တဲ့နော်တရားတော်ကပြီးတော့မြင်များကြီးကြလို့မှမလျော့အေးတလည်းလို့ပြင်းမှုထင်ရှားတဲ့ရာဇဝတ်ပန်းတောင်မှာတောင်ဆွေနေွယ်မှတုတ်တန်ထုတ်ဓာခုတ်တိုက်ရပါဗျာ အခုတော့ကိုယ်ရင်မှာပွားခဲ့တဲ့အေးခုနကသာရွယ်လူမြင်ဝင်ဆိုတဲ့နန်းရှင်မြင်မှာသွေးစိမ့်ရှင်ရှင်ထွက်အောင်လုပ်ထားတော့မောင်ဖုရားစဉ်းစားတော့ဘာသင်္ခါတရား၄ပါးတို့နာယကကိုး၆ပါးတို့အပရိဟာရိယတရား၇ပါးတို့ရာဇသမားဆိုတဲ့မင်းကြီးတရား၇ပါးတို့စဉ်းစားတော့ဘုရားဖေ။အဲ့ဒါလို့ပြောတာဂရိညာရလီမလားကိုသားတော်လေးတွေအရှင်နာတရား၇မနာဆိုတော့အာမေ ဒါမင်းကမိเจ้าမင်းရေเจ้าပြပြီးဖုန်ကြီးစာချနေတာပေါ့လေငါဒါတွေအားလုံးသိတယ်မိဖုရားကြီးငါအတွက်ငါလုပ်ချင်တာကိုငါလုပ်မယ်ဆိုပြီးတော့မှပြောတော့ဩဘယ်လိုမှလည်းသာနာတင်လို့မရတော့ပါလားမမီးပြင်မရဘူးမောင်ဖုရားနောင်တဆိုတာနောင်မရတယ်နော်အနာပြောက်ပေမဲ့အနေရွတ်ကြံတတ်တယ်ဆိုတာမောင်ဖုရားသတိထားတော်မူပါ အာမေဝတုတိယဘုဝနာတာရေယောမဘဒပတ္တဧတံမောက္ခလူတ္တမပါလံတိတံမေတေဝအစေတေဟိဒေဝပါရဏံသိပုရိသေနေဩပြည့်ရှင်မေရေယောမဘဒပတ္တမဘဒပတ္တဝေခောနဟိပြောအာအာမေဝသံသေဝေပင်ဩဘယနမတော်ဒီသာလင်ဒုတိယပြည့်ကိုပြုမိကြပါဤဘုဝနာတာစေနလုံလုံကိုဖြည့်စီကံမိပါလေဒါသမထုကြောင့် မေသာဒေဝိပင်ကိုဘုရားနာမတော်ဤသီတံမောင်မယရွှေမောင်မယချင်မိုးရွှေခဲ့ပါတယ်မယိုးစီခဲ့သောသောရွှေလည်းတိုင်းကြော့ကြော့ကလေးကိုစိန်နာပတ်တော်မူဖြတ်တော်မူဘုရားဤတဏ္ဍာမပါလာမသိနာမလဲခွန်လာအွယ်သာရှိတဲ့သာတော်လီတာမပါလာကိုမုံစတုကောင်းနာရှိတော်မေတ္တာအားဖြင့် ตนาจีวิคว้นรอดต่อมูบาอศีลามาลาบาบังพะยางวยอะอาฤกงคันโนพะยานามาโดเปมันละบาบะพะยาหนาวซงอายุกันวินมะยะชีบาพะยาพะยานามาโดกะยิงมาจ่อตนิยะมาเปิ้นโลยาธุกะฉปีกะแม่นไล่บาเปียงๆกะลีเนี่ยกายบา ဒါပေမဲ့လွန်လွန်နဲ့ပြန်ချေပြအသက်မသေးသေးတဲ့သားလေးတော့ဖြင့်အဲသားတို့ယုံကြည်ဒီတာပြဒါယကြည်ချမ်းများတော့ဘောက်ကြာမိပါလူဝါကြီးသာနေဆိုတာလို့ထုတ်ကြည့်တာသားလေးကိုမြင်းနေရရင်တောင်းရင်ပြီးတော့ကြွေးရခြင်းတော့ဘုရားတို့ကျေနပ်လာပြီဗျာဒါကြောင့်သမမပါဖြတ်မှဖြတ်ရင်ဘုရားနာမတော့ခေါင်းဖြတ်တော်မူပါဘူးအဲ့ဒီခါကျတော့မဟဲ့မောင်မင်းများမိဖုရားကြီးထိန်းထားလိုက်ဟဲ့ လို့ဆိုပြီးတော့မြဲရိပ်ပြလိုက်တဲ့အခါမှာလူသားသမားကသွားမြတ်မြတ်ထက်တဲ့ရေရင်းလေးနဲ့ခုတ်ချချလိုက်တာပရိသတ်ရေးသွေးရရဲ့ပန်းထွက်ပြီးတော့ပါတော်လေးရဲ့ခေါင်းပြတ်ကြလာတယ်ဒုက္ခနဲ့နိုင်ရင်မောကြလို့သွေးအိမ်ကိုဖြတ်သန်းလာဖြင့်အမေကိုထိန်ထားပန်းချီချုပ်တောင်းတဲ့နေရာလိမ့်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 နဲ့သွားဘဝဘောမှာမြင်လာလေမောင်းပြီးတော့ပန်းတောင်းကိုကြည်ခဲ့ပါပြီမေမေ အဘိယေလိုချတော်ပြီလက်ဖြတ်ချပြတ်တော့လေအဲ့ကနေပါတခုမမှုခဲ့ဘူးအမေကဲပါဦးလို့လဲသာမပြောခဲ့ပါအဘိယေလိုချဆုံးပြီးတာလာပြပါစေလို့ဆိုပြီးတော့ခြေကျူးဆက်ခဲ့ပါပြီအခုအမေအတွက်ကြံတော့တယ်အမေရင်ဝင်ရတယ်မှာကျူရချင်းသာသွားပွေပိုက်ထားခဲ့တဲ့လက်နှစ်ဖက်ခြေနှစ်ဖက်သားကလေးကလေးခတော့ဘွယ်သက်ဖွယ်ပြုတ်ခဲ့ပါတယ်မြေ ငါကြီးတောင်းကြီးကလေးဘဝမသိမှိုင်မလိနာလားမို့အမေသဘင်ဆွဲခဲ့တာလူအမေပါရခဲ့တာလေအမေကန်းခဲ့တာလေအမေဘွေမယူနဲ့နော်အဲ့ဒီလိုငါပြောတော်လဲပြောသလိုအမှုဘောမတကားတဲ့မျက်နှာလေးအပ်ပြီးတော့ထားတော့မကိုင်းရဲ့ရဲ့ကန်းရဲ့ရဲ့နမထရဲ့ရဲ့ထီရဲ့ရဲ့မိဖုရားကြီးခင်ဗျာအုပ်ပေါင်းလေးတန်လိုက်တော့ရင်းစုတ်မတ်တဆိုပြီးတော့ခံစားလိုက်ရပါတယ်
ဘာနာလဲတိုင်းပြည်သားတွေဘာနာကိုစားနေကြတဲ့ပညာရှိအမကြီးတို့မင်းတိုင်ပင်အမကြီးတို့မင်းတရားကြီးလွယ်မှာသာလို့နေကြတာသင်တို့မတားနိုင်တော့ဘူးလားကာရုဏာတော်သောနဲ့ပြောနေတော့ဟဲ့လူသားသမားဘောင်းမမရှင်မမလက်မပါတဲ့ဘာရဲ့ခန္ဓာကိုမြင့်တင်ပြီးတော့အတိမာလကခံလျက်ပန်းကစားရမယ်လူသားသမားကတပ်ဖို့ပဲတောင်းဝင်ယူတာတပ်ဖို့ပဲသူနားလေ ဒါကြောင့်ဘုံမမချင်းမမလည်းမမလည်းခန္ဓာကိုအပေါ်မြောက်ပြတပတ်ကဒါတပတ်ကလမ်းနှုတ်ဖြင့်ခုတ်ချထိုးချလိုက်တာဒါကလည်းပဲစီဘူးဒီလောက်ခုံရင်လောက်ဒိုးလုံးလောက်တာလေးရဲ့တာရဲ့တုံးတဲ့ပြပြကြံလာတော့မှမိဖုရားကြီးခင်ဗျဘယ်လိုမှဖြေမစင်နိုင်တဲ့ဖြင့်တော့ကရောက်ပွက်ပွက်စုပြီးတကလာနိုင်ဝါစံကံတော့ကောင်းရပါတယ်မိဖုရားကြီးပါဖြစ်သွားအမေရသာကံတော့ကောင်းပါပါအဲဒီခါကျတော့မှပြိတ္တရဲ့ ကြောင်းကမရစီရင်းများနဲ့လောက်ရွှတ်ရုံနဲ့ထန်တာရတာငါမလဲဘူးသင်ကတော့ကျေးဇူးမသိတတ်တဲ့ကိုယ်အရှင်ဟွာကိုဟန်ပြလို့တဲ့လူယုတ်မှာငါမြေပေါ်မှာထားနိုင်မှုတို့ပြီးတောတော်ခါတုံဟီချလိုက်တာဘယ်ရင်ကြီးပလင်မောကနေပြီးတကားလာကျွန်းတို့မောက်ကုန်ကြမြေနှစ်ဖြာခွဲအဝီကြီးငရဲ့ကြရပါတယ်ကတော့ပေါင်းတော့မဟာပတ္တပမင်္ဂတေဝတာအလောင်းမဟာပတ္တပမင်္ဂမိဖုရားရေးစာနာတကြီးကအမိထွေးကောတမိမိထွေးတော်
ไก่ตุ้ยเนี่ยยีเดปาธนาโซราอีรวยแม่นิธิดำมาไปตาล้วนๆกูเนี่ยอยากอยู่ได้อ่ะที่มองเนี่ยตีดำมาดิปัญญากูโหตะกาธรรมฤาป้องลงไปซะมาท้าบาเนี่ยทีละธนาโลยีสร้างๆเท่นๆไล่แม้จ่อพี่รออีอธิปติไปยากายันปาธนาตะบั่วไผคุณีทีละเจ็ดตะบั่วอมุตตาตะบั่วอมุตตมิตะบั่วเยลุอภวยยีบ่ควายซีกะเป็นปาธนาอนันทะกะลุโตตะกาธรรมละ 6 ซีมาปาธนาชื่อดิบาเลยดังนี้มิมิโรมาปาธนาตาวนิชื่อมะเนโกล่ะชื่อครับดังนั้นปาธนาณตาว Talana Gisa, Talana Ai Mori, Hanamola, Eric Gita, Dawn, they would do the Garamari, Junior, Yetan Yava, Pony Miaga, and Nigongaba, Sunday, Pony, you have your Yamachan, and I did Wawa. No? I am Paisa, Paya, Natama. Osa, ya, no, no. Chita Paya Na Thao Ma Yoga Miao No No Piong Cho Muya Na Sepa Ganya Ya No No Kimi No Piong Na Wawa Piu Lema Chene Ririo Dariya Na Thao Ma Ya No No Taisa Paya Ne Osa Ya Ma Ma Sita Paya Ne Yoga Piao Ba Ma Sita Ma Ba Pito เออได้อย่างพ่อนี่ก็มาดิเตียรมาชื่อมาปัวเมียอาทุบามาทีตาตนาโดยที่บ่กฤษดาวงจีอยู่แม่ผู้นิพพานยามิผิดบ่ต้องอย่างไกลอลุษะคันวัญญะบ่าโดเมลินขุยกาเมลินขุยกาไผนี่บ่าไผนี่บ่าช่องสวาค้าโหทาช่องสวาค้าโหทาอลุษะไอ้ดะเรอลุษะไอ้ดะเรเยยๆเนเมลินสิทธิ์ฤมลวินมาสิทธิ์ฤมลวินมาเมษิไมกาเมษิไมกาหอมเตวา มังมาไสโกธามังมาไสโกธาหองนาไผนาหองนาไผนามัปปายอกิเมียมัปปายอกิเมียอุรานาราผิดบ่ล่ะผิดบ่ล่ะมัปปายอกิเมียมัปปายอกิเมียทุ่งนาเจนามัปปายอกิเมียมัปปายอกิเมียปัญญาล้วนนา ไสกุฑามัปปายอกิเมียมัปปายอกิเมียอโรตยะโรตยะชิปปัญญาชิปปัญญามัตตายอกิเมียมัตตายอกิเมียไตรเมติเม
let up che khang wi li de de tha kha ga li san san ni yin wen ya ma pe la wa bo nya la wa phyan ne ne ma ti che ti tha lo la tha ka ma mo san mya ple mo wa pa mya thai ni da lo ba ri bo ba le mao ye de nya lo nya le mao ye de le pya le ni ngai ko da rong ni le san wa ma ga li sai sai ma yo ma tin chang chu nyin na ga de le le shi twan lai de kha ma wa mai li ga myin mao de jwa su pi lo sa da lo sa ti nga phong la le ne di lo phong ne lo sai so sai ma na ma a san ne so ya bo लीले ထုံလိုက်တဲ့ခေါဝမလေးကနေပြပိန်ချင်းပြီးတော့သာရတော်ကလည်းယောဂပိန်ကြသွားလိမ့်မယ်အဒီကစိတ်ဆုစိတ်မနဲ့ပိန်နေလို့မှအာမရလို့ပြင်းပြင်းမရှုနဲ့အာမရလို့ပြင်းပြင်းမဆိုင်နဲ့လုံမရှုနဲ့ချုပ်မရှုနဲ့အဟုတ်ကိုတက်အောင်ရှုလုံမရှုနဲ့ပိုးမရှုနဲ့ဘိုးကိုတက်အောင်ရှုဖြစ်အောင်လည်းမလုံနဲ့ပြက်အောင်လည်းမလုံနဲ့ဖြစ်စေယုံနံပစ္စုပ္ပန်အမှန်တက်အောင်ရှုဒီတိလိုက်ရဆွမ်းရည်ကဒေါသကိုဤတာကုပ္ပတ္တပါရယ်မနအောင်ကြောင့်ရဆိုင်နေတာသမဝါယမမတိနေတာသမသတိမကအာယံပေါ်မှာအဲထက်ခါထက်ခါတည်နေတာသမသမာဓိအဲ့ဒီသမာဓိသာသနာသမာဓိမဲ့ခင်းကလောဘကိလေသာကိုပက်တာနေပါလေသမာဓိဒိဋ္ဌိတစ်ခုစီတစ်ခုစီပိုင်ချသိမှုဖောင်းတာတစ်ခုပိန်တာတစ်ခုစသည်ပိုင်ချသိမှုကသမာဓိဒိအဲ့ဒီမကအာယံပေါ်မှာဆွဲဆွဲတင်ပင်နေတဲ့သဘောကသမာသင်္ကပ္ပဒီနမကပညာမဲ့ခင်ခေါ်ပါလေအဲ့ဒီပညာမဲ့ခင်ပညာသာသနာကမောဟကိုပယ်နေပါလေလောဘဒေါသမောဟသည်သုတ္တရာကိုဖြစ်စေတတ်ပါသီလသမားကြီးပညာကတို့အစိုးရရေကိုပဲရှင်းပြီးတော့ဟောသီလကဒေါသကိုတတ်ပြီးတော့နိဗ္ဗာန်ကိုကိုရဲသမားကြီးကလောဘကိုတတ်ပြီးတော့နိဗ္ဗာန်ကိုကိုရဲပညာကမောဟကိုတတ်ပြီးတော့နိဗ္ဗာန်ကိုကိုရဲမဲ့ရဲ့ရှင်းပါစုစုပွားလိုက်တော့ဒီစုစုချုပ်လိုက်တော့သီလသမားကြီးပညာပါပဲဒါကြောင့်ဗာမီတော်ရှင်ပြလေးရသေးပေမဲ့လို့တောင်းမြော်လိုက်တဲ့အခါအေးပတ်နာကြီးချောင်းဆိုးတဲ့ဟာဒီပျောက်ရှင်းနိုင်တဲ့ဓာတ်ပတ်တွေစွန့်ရင်များပါလာလို့အခုခေါင်းနဲ့ပင်ရလို့ရှင်းမှတ်တဲ့ဓမ္မဓမ္မခိုင်မှာအလုတ်သဘောရမဲ့ကင်ရှင်းပါပါဝင်နေတယ်ဆိုတာကိုအလုတ်သဘောနဲ့အပြည့်ဘုန်းကြီးမြတ်ဘုန်းကြီးတို့တရားတော်မှများလက်ခံယုံကြည်ပြီးတော့ယုံကြည်စွာမှတ်သားကြရမှာဖြစ်ပါတယ်အဲ့ဒါမှဒါသာသနာပြုလုပ်တာလို့ဆိုတာလည်းပဲသဘောပေါက်ငါရှင်းရဖို့လိုပါတယ်ကိုင်းရှင်နိုင်တိတိရှိပြီးမင်းနည်းပြုသမျှကုသိုလ်တွေအလုံးစုပေါင်းစုတောင်းအမြတ်ပေးဝေကြရအောင်အရှင်ဖယားရှင်ဖယားတပည့်တော်များသည်ပြီးတော်များစိတ်တူကိုမြစိတ်တူကိုမြညညွတ်ကြလျက်ညွတ်ကြလျက်ရတနာသုံးဓမ္မရတနာသုံးဓမ္မတန်တိုင်းအကျိုးတန်တိုင်းအကျိုးညံ့လို့ယုံကြည်ညံ့လို့ယုံကြည်သရတရားကိုစီဖြင့်သရတရားကိုစီလူချင်းဒါနာလူချင်းဒါနာသောက်တည်မှုသီလသောက်တည်မှုသီလမေတ္တာပို့ရရင်သမထမေတ္တာပို့ရရင်သမထရှုမှတ်ရရင်ဝိပဿနာသမထကုသိုလ်လေးပြတို့ကိုကုသိုလ်လေးပြတို့ကိုကောင်းမွန်စွာကောင်းမွန်ပြုလုပ်ကြပါကုန်၏ဘုရားတော်မြတ်ကိုယ်တိုင်ပြုထားသောကိုယ်တိုင်ပြုထားသောစေရနာများသည်စေရနာများဥမနာဘုရားအတရားပြတ်သောအတရားပြတ်သောနိဗ္ဗာန်ကိုမရောက်ရအောင်မရောက်ရအောင်သာသနာတော်2538ခုကောဇာတကရ1356ခုနှစ်ဥတုဟေမန္တဆောင်လာရသည်နတ်တော်လာပြီယော9ရက်နေ့ညရန်ကုန်တိုင်းရန်ကုန်မြို့ကျွဲဖုံးဝင်းစေတော်မြတ်ကြီး၏ယင်းမြင်တော်ဓမ္မယုံဓမ္မပိမှန်တော်မြတ်အတွင်၌25ကျင်းမြောက်ခြင်းချင်းမအပ်သောဝိပဿနာဓမ္မသဘင်တော်မြတ်ဝဲဟောကြားအပ်သည့်သုတ်တန္တပိတကဘုဒ္ဓဂာနိကေဇာတကပါဠိအဋ္ဌကထာ950ဇတ်တော်အဝင်အပါစုရဓမ္မပါဠိဇတ်ခေါ်တွင်နေရည်တဲ့သာသနာတရားဒေသနာတော်ယနေ့ဟောနာကြည်ညိုကြမှာကသွေးနဲ့ရည်တဲ့သာသနာပါတယ်လေဘုရားဒေသနာဟောကြားမိဖြစ်၍တရားတော်ပိုင်ရှင်မယသခင်ဤသ
อาตนาโรอุ้มเยชะแก่บงสุเตถาถาภิญภูญีโรกะกัมมะปะลิญเพมะเมตอตากะเรสะราติกาโรเรรังอะดาติอุเมยปะราชีอะตะมันตะมะทานติกานังเมรุปะมานะมะริกิสะปะโมลีปีลาเขตารกะติกะอะตะระนะยะนังอะดาติ ตอดงาโดกูกวนเนจะเพ็ดเดกอตมะญะสวาลองละยาติตากะรีตะมุฑฑะละ40อะตวินไหนสะราติกังเยมังวีบอดโดแทเกหลอนปูมอกติลิเพ็ดตอรุรีรังปะระมะยาหยองตวยนิสุ่ยไถละยาตวยดอญะโซเดลุฑานะโก อันดาติตะเวญญุญญายะพุยาหุสัยตันชีภีตระชีฤลุปิโรมุกะเลวีภูมิ